YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာပါ။ဟာဆော်ရီလေဗျာ။ခင်ဗျာလူကြီးအောင်လာနေမမြင်ဘူးလားဗျာ။ဒီမှာကျွန်တော်ဖုန်းကွဲသွားပြီ။ခင်ဗျာဘယ်လိုလုပ်ပေးမလဲ။ကျွန်မဘာလို့ပေးရမလဲမသိတော့ပါနဲ့။ဘာလို့ပေးရမလဲမသိရင်ဒီဖုန်းကျွန်တော်ယူသွားမယ်။နော်။မရှင်းနဲ့။ကျွန်တော်ကဖုန်းနဲ့လုပ်လို့နေရတယ်ဗျာ။နော်ဖုန်းမရှိလို့မရဘူး။ကိုခင်ဗျားပြောကျွန်တော်ဖုန်းကွဲသွားပြီ။အဲ့တော့ခင်ဗျားကျွန်တော်ဖုန်းဟန်းဆက်အစ်စ်ပြန်ဝယ်ပေး။ဖုန်းဟန်းဆက်အစ်စ်ရပြီဆိုရင်ဒီဖုန်းကိုဖုန်းဆက်လိုက်နော်။တော့ကျွန်တော်ဒီဖုန်းကိုခဏတုံ့ထားမှဖြစ်တယ်။ဟုတ်ပြီနော်။စိတ်တော့မကောင်းဘူးဗျာ။ဟယ်လိုတကယ်ကြီးအေးငါဖုန်းကွဲသွားလို့နည်းနည်းအေးငါဖုန်းကွဲသွားလို့ကွာဒီမှာငါဖုန်းဆက်ပြီဘယ်ဘောင်းကြောင်လဲအရင်တိုင်းဆုတ်လို့လာဟုတ်တယ်ငါအရင်တိုင်းပဲလှနေတော့ညောင်းနေပါနဲ့ဟာဒီနေ့စားငါရှင်းမမြင်လဲနော်အကြောင်းကတော်တော်ပွေးတာမမြင်တာငါကကြောင်သေးရဲ့လေအလဲမခါရမနေဒီဖြစ်ရောက်တာအေးချစ်မေတ္တာဆိုတာဒီလိုပြောရခက်တယ်ဟာငါတို့ကြောင်းတော့ချစ်တယ်ပါညာဆိုတာအခုချိန်ပြန်တွေးကြည့်တော့အလကားပါပဲဟာဟုတ်တယ်ဟာအချစ်ဆိုတာအတ္တကိတယ်တိတ်ယူသားပြီးတိတ်လည်းစမ်းကြယ်လာလေအခုချိန်ကျမှအချစ်စဲဆိုတာခံစားတတ်လားမင်းကလေဘာတကယ်ပြောတာဘာဘာအချစ်တွေအားလုံးငါ့ရဲ့တူးဒီတော်သားလေးကောင်းကင်တစ်စီမှာမစုပြုံတာဒူးဘဒူးဘလို့ကောင်းကင်တယ်ဟာဟိုငါသားလေးငါသားလေးငါသားလေးရမ်းချစ်ဖို့ကောင်းတာဟာငါဘယ်သောသားဟာငါသားလေးကြောင့်မင်းကခေါင်းထဲမှာငါတွေးနေမိဟိုတာသမီးနဲ့မိဘရဲ့ကျွန်တော်ချစ်ချင်တာပတ်စံရှင်းအောင်တော်လာဟေးဘလို့ဖြစ်တာလဲနင်ကလည်းစကားပြောလို့ကောင်းလို့ရှိတယ်ဟိုတာသမီးနဲ့မိဘကတော်ပြီအဲ့တာသမီးအကြောင်းတွေကိုလေစိတ်ကိုမဝင်စားလို့ငါအပြိုကြီးလုပ်နေတာနော်ဒီမှာငါရှင်းခဲ့ပြီသွားမယ်မရှုံးတော့ကြာရုံးတော့ကြာသွားပြီသွားပြီသွားပြီမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဟုတ်ပြီလေဘောကတော်တော်ဆိုးတယ်ဘောကအရက်တည်းလူစင်မမိတာမဟုတ်ဘူးကော်ဖီမြစ်တောင်လူစင်မီအောင်မတော့ဘူး
တော့ကောက်ကို၂00000တောင်းနေရတယ်တနာစီရလေအဲ့ဒါတွေမင်းကြောက်ဖြစ်တာမင်းရလေညံတတော်ကိုတိနေကောနော်မင်းကဘာလဲဒီလိုဆိုတော့ဟိုမျက်စိတစုံမကြည့်ပဲနဲ့မျက်တောင်ငွေတစုံကြည့်တယ်ကောနော်ဒီဖုန်းကိုယူမလာပဲနဲ့ဖုန်းအစာရော်ကြီးယူလာခဲ့နော်အဲ့ပစံနဲ့မင်းတို့ငါကျွေးလိုက်မွေးလိုက်ပါပြီရဲ့ဘမလဲငါတို့ရေးစရာဇလန်းဟမ်ငါဘာဇလန်းတော့ရေးရမှာလေဒီဖုန်းရို့လေငါရောင်းမှုအစီအစဉ်ဘူးမရှိဘူးဒါလေးငါကုန်ပြန်လေကဒါလေးကိုအမိပြုပြီးတော့မှငါဟိုင်ပါဟယ်လိုဘယ်လိုပါလဲအော်ဖုန်းပိုင်ရှင်ကောင်းပါလေလားအော်နာမည်ကမေတ္တာလားဟုတ်ကဲ့ဟုတ်ကဲ့အေးဒါကျွန်တော်လေးအဲ့နေ့ကအလုပ်ကိစ္စစိတ်လောပြီးတော့လေဟိုစကားပြောတာရိုင်းတလူများဖြစ်သွားလားမသိဘူးနော်ကျွန်တော်ကအဲ့ဒါကိုစဉ်းစားပြီးတော့တညာလုံးအဲ့လိုတော့မရဘူးသိလားဟာမလို့ပါဘူးဟာအဲ့လိုအစားပြန်ဝင်ပြေးစရာမလိုပါဘူးကျွန်တော်အဲ့နေ့ကစိတ်လောပြီးတော့ပြောမိတာပါဟိုကျွန်တော်ဖုန်းလေးကျွန်တော်အစ်တလုံးပြန်ပြီးတော့ဟိုဝယ်ပြီးသွားပါပြီဟိုပြီးတော့လေဒီဖုန်းလေးကိုပြန်ပေးခြင်းလို့အဲ့ဒါဟိုဘယ်တော့ဖုန်းဆက်မလဲစောင့်နေတာရတယ်လေကျွန်တော်အခုတင်ငန်းကျုံဟိုသူ့မင်္ဂလာလမ်းကလေဟိုလင်းဆိုရဲဆိုင်မှာရှိတယ်လာခဲ့လေကျွန်တော်စောင့်နေမယ်နော်ဟာခဲ့ခဲ့ဒါပဲနော်ဟွမာကွာကွာကွာလေမင်းတို့ညောင်ငါပြောပြလေပါလေအဲ့ကောင်မလေးလာပြီဆိုတာနဲ့မင်းတို့ညောင်ကငါနဲ့တက်နိုင်တဲ့လောက်ခက်ဝီးဝီးမှသွားပြီးတော့ထိုင်နေနော်ဟုတ်ပြီနော်ဟိုလေကိုဝိုင်းမကိုလည်းမောမင်းကလည်းမဟုတ်တယ်မင်းကတင်ငန်းကျင်းနေငါစကားကိုနားထောင်နော်မင်းတို့စားဖို့တော့ဝယ်အကုန်ပိတ်သွားမယ်နော်ပါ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 စားဖို့တော့ဝင်ပြီးသွားမယ်လို့မင်းတို့ဘာလာကျွေးနေလဲရမင်းစားဖို့စားဖို့ဒီလိုတတ်ဖို့ပြီးသွားမယ်လို့ပြောတာအဲ့လိုဒီလိုပေါင်ပြောမင်းစားရပြီးသွားခြင်းလားမင်းကဒါတော့ဘာပြိတ်လို့ပဲရမယ်ကွာမင်းပြီးချင်းမင်းတို့ခဝေးသွားနေနောက်လုံးဝလည်းနှုတ်မစက်နဲ့မင်းနဲ့ငါနဲ့လုံးဝမတိမမြင်ဘူးမခင်လုံးဝမရင်းနှီးတယ်လို့ကိုနေဟုတ်လားဟုတ်ဟိုနည်းနည်းလေးတောင်ဖျားပြောလို့အပေါက်တွေအကုန်ပြိတ်သွားမယ်နော်နှစ်ကောင်လုံးပြိတ်သွားမယ်နော်မင်းကတော့တော့ပြောနေမင်းတို့အဲ့ဒီကွာယူတော့ပါမယ်ကြမ်းလိုက်မတော့ခွာ။ဟေး။ဟေး။ညီလေးကမင်းရတယ်။ဧည့်တယ်လားမဟုတ်ပါ။ဟောဧည့်တယ်လားမ။ဟဲ့။တောက်ပါ။တောက်။ဝင်းရှုံးပြီးတဲ့အောင်တောက်ကြ။ကြားသိပေါ်တယ်။မဟုတ်ပါဘူး။ဘာလေးများတတဦးတင်ကျင်လေရှောက်စမ်းတော့မှန်လားပါဗျာဟဲ့မဟုတ်ဘာလဲကွာမင်းကမင်းစကားကလေပြောပါရောမလို့လေဟုတ်မင်းဘာအကြောင်းနေနေလဲနှုတ်ကောင်ခက်တာဒီမှာမင်းတို့ကရှင်းပြလူတွေရဲ့အုံနောင်ဆိုတာလေတက်တာတခုလို့ပဲအဲ့ဒီတဲကိုကြိုက်တာထည့်ကျင်တာမင်းကြိုက်တာထည့်လို့ရတယ်အေးအဲ့လိုထည့်ထားမှပြန်ပြီးတော့ထုတ်လို့ရအခုငါကောင်းနေမှာဒါလေးနဲ့ပတ်သက်တဲ့အကြောင်းတွေထည့်ထားအခုရရပြန်ထုတ်ပြီးတော့စာစီနေတာစာစီနေတာဟောထုတ်လိုက်ထက်လိုက်ထက်လိုက်ထက်လိုက်ဟိုက်တယ်ပါเนาะဟုတ်ဖုံးစုတလုံးအရင်ပြူပြီးတော့ဇက်တွေလည်းရစားစရာလည်းဝါးဝါးလည်းနေရတန်တယ်တော့ရဟော
ငါလည်းသူ့ကိုလိုက်လို့ရှိရင်ဟောဇက်တော့မရရင်နေရမယ်စားဖို့ကတော့ရှယ်ရမှာလားမင်းမျက်နှာနဲ့အေးမင်းလုံးမယ်လုံးမှာပေါ့ပိုပဲဒီပဲညှက်ရဲလေလို့မျက်နှာရှည်လာအောင်လေပြောမလုံးနဲ့ဆိုလဲမလုံးပါဘူးကွာအဲ့တော့ဒီငါ့ကိုလာပြောနေအဲ့ဒါမလုံးနဲ့လုံးပါအေးလာမင်းအရေးတာရောကွာဒီတော့ကောင်းလာတာမင်းပြရတဲ့တထွေးပဲမင်းတို့စားထုတ်ခိုင်းမယ်ငါပြဒီလိုကိုထင်မကြည့်ဘူးကွာသူကလေချွေးထွက်တဲ့အလုံမှာအလုံလို့ထင်တာပြီးတော့ငါလည်းငါပါပဲလို့လို့ငါဖိနေမကင်းဘူးဆိုတဲ့အဖြစ်မျိုးတော့ဖြစ်မခံနိုင်ဘူးကွာအဲ့ကြောင့်ငါကိုဝင်အစွမ်းစံနဲ့အောင်မြင်တဲ့စာရေးဆရာဖြစ်အောင်ဒီမှာမင်းတို့နဲ့တူငါပြက်ခံပြီးသားလေးပါကွာဟောကမင်းအေးပါကွာငါလည်းစာအုပ်အဟောင်းဆိုင်ဖွင့်လာတော့စာတော်တော်များများငါဖတ်ဖို့တယ်ဒါပေမဲ့မင်းရေးတဲ့စာဘယ်သူမှမတူငါလည်းကောင်ကြီးအောင်မြင်လိမ့်မယ်ဟုတ်တယ်ဒါမှတခုတော့ရှိတယ်နော်ယောဟိုတို့တွေမင်းတို့အခုစာယူပေယူထပြီးရေးနေတဲ့အချိန်မှာငါတက်လက်ပြက်လက်နဲ့တကယ်ကြီးနေအတူတူနေကြတယ်အနစ်နာခံနေကြတယ်အဲတစ်ချိန်မင်းအောင်မြင်တဲ့အချိန်ကြလို့ရှိရင်တို့ကိုပြစ်မှတ်ထားတယ်နော်ဟုတ်တယ်ဟုတ်တယ်ယောမင်းဒီတကယ်ကြီးနေတော့ရှိတာကွာမင်းတို့ငါအဲ့ချိန်တိုင်းလက်ကြည့်ပါမလားကျေးဇူးတင်တယ်ဟေ့ယောဟိုလက်မကြည့်ဘူးမင်းတို့ငါပြစ်ထားပါမလားလို့ကွာမင်းတို့ကလည်းကျမ်းမာပါစေ၊ရှမ်းသာပါစေ။အမေသမီးလေးပျော်ရွှင်တဲ့အိမ်တော်မိသားစုပေါ်ပေါက်ပန်းဆိုင်နိုင်ပါစေကွယ်။ချစ်ရမေရောလုပ်ပြီ။အမေရဲ့အမေမှသမီးအတွက်ဆိုလို့စိတ်ကူစရာဒီတစ်ခုပဲရှိတော့တယ်လေ။မေရဲ့အားပူမနေပါနဲ့။သူ့အစီအစဉ်နဲ့သူလာပါလိမ့်မယ်။အမေရောအခုတစ်ခါဘလောက်တောင်ကြမှာလဲ။ဩအမေတို့ကတရားလမ်းကိုရှောက်နေတာလေသမီးရဲ့ပင်၍ပင်မြကြာမယ်ဆိုတာပဲပြောနိုင်ပါမလဲကြာခြင်းလဲကြာမှာပေါ့တမီဘွားကတော့လေမမကြီးကလည်းသူ့အိမ်တော်နဲ့သူမန်းနလေးမှာမိမေကလည်းဖဖေးဆုံးပြီးကြရတရားဆက်ခမ်းမဲ့ဝင်နေရပဲတမီကတော့ကြာအိမ်မှာတောက်ထပြင်းနေမေရဲ့ဒါကြောင့်မပြောတာပေါ့တမီတို့အရွယ်ကတန်ရောစင်ရှာမယ်အရွယ်အမေတို့အရွယ်တန်ရောစင်ဖြတ်ရမယ်အရွယ်ဒါကြောင့်တမီတန်ရောစင်အတိတ်ကိုရှာပါလို့နော်အမေသွားတော့မယ်နော်ကမြပြလူကြီးညောင်လာနေမမြင်ဘူးညာပြဒီမှာကုန်းကြက်ခွဲတော့ညာမှန်ဘလို့လုံးမလဲရှင်ကိုယ်တိုင်ရှင်မကြည့်တော့မကြည့်လာနေပြီးတော့ကြက်ခွဲရအောင်လဲသိရဟာမှန်စကားအဲ့လိုပြောနေခမရနေဝင်တိုင်းပြီးလို့ခွဲသွားတာမှန်အဲ့ဒါဘလို့ရှင်းပြမှာလဲပြောဟမ်ဒါကျမနဲ့ပါဆိုင်လို့လဲမှန်မဆိုင်လို့တော့မပြောနဲ့လေညာကျွန်တော်ဘလို့ကိစ္စချင်းနဲ့နောက်ကျနေပြီးကြဒီမှာခမကျွန်တော်ဒီကိစ္စကိုသိရတဲ့အချိန်မှရှင်းမယ်ခမကျွန်တော်ကိုဖုန်းဆက်လိုက်ပြောဖုန်းနံပါတ်ဘာမှပြောကြရမလို့ရှင်မလို့တားလိုက်လားဘာလို့မှလဲခင်ဗျားကြောင့်ကျွန်တော်ဖုန်းကွဲသွားပြီခင်ဗျားကျွန်တော်ကိုဖုန်းဟန်ဆက်အစ်စ်ကလေးပြန်ဝယ်ပေးလို့ဆိုတော့ခင်ဗျားဖုန်းကိုကျွန်တော်ရှင်းတာဟန်ဆက်အစ်စ်ဝယ်ပြီးကျွန်တော်စီဆက်ဆက်လိုက်နော်နည်းနည်းပဲတော်တာပါ
မတို့ညာနော်တယ်လီဖုန်းလေးပါလိတော့ဆက်ဖို့မရဟဲ့ဆက်เสียဘာအကြောင်းရှိလို့လဲဟဲ့မမရေကိုညီမအပြိုလေးတိုက်ခိုင်းတခါနေမှာတယောက်တည်းနေနော်နည်းနည်းပါပါစိတ်မပူဘူးလားမစိုးရိမ်ဘူးလားလို့အောင်မလီနေ့ရွယ်အပြိုလေးမှမဟုတ်တာနေ့ရွယ်တချို့မိမတွေဆိုမြေးတောင်ချီနေတကယ်တည်းဟွမမကလည်းဘာပြောစရာရှိသေးလဲမမတော့ထွေထူပြောစရာမရှိပါဘူးဟွာအေးအေးပြောစရာမရှိဘူးဆိုလဲဒါပဲငါကလေးကိုနေတော့ချောက်ဦးမယ်မမမမမမဟာအဲ့မမတယောက်ကလည်းတော့ကဲပဲဟွလူမပြောရလိုက်တဲ့ခါတဲ့နေ့ရွယ်မြီးချီနေရပြီတဲ့သူတော်မှမြီးမချီရတယ်ပြတူတဲ့တော်ကိုကငယ်သေးတယ်ဟွန်းသိရလားမမရဲ့မမရဲ့ညီမလေးကနှစ်နှစ်ငယ်တယ်နော်မမလိုမျိုးထမိန်မနိုင်ပွားမနိုင်ဘူဒီဘက်ဒီမဟုတ်ဘူးညီမလေးအခုချိန်ကြီးအလှလည်းပြက်သေးတာမဟုတ်ဘူးပြိုကြီးဖြစ်နေတယ်ဆိုတာလည်းယူမဲ့လူမရှိတာမှမဟုတ်တာမမရဲ့မလိုချင်လို့မလိုချင်လို့ไม่ใช่แหละงารู้เนี่ยหน่าๆมันเป็ดชีจังมันชีดมาดิกดเตยกดเตยချော့စားမှာဖြစ်မှာပါဒုက္ခပါလားလိုက်တာဟာနေတော့အရှူမတိုင်းနေပြီစပင်းကဖြူရတယ်လို့ဟဲ့တော်ရတော့များလေးကျောင်းတော့ကစွန်ချက်တော့နောက်မှလိုက်တဲ့သူတွေကိုဝိုင်းဝိုင်းကိုလေ့နေရမယ်ဟဲ့သူ့အချက်ပါမရလေယူသွားမယ်ဆိုတော့ဘောင်ရှိရနော်ဤစားစားဤစားစားကပြောတဲ့လူကတနေ့ကို3ရက်ရှိရတော့ဟာအဲ့ဒါမဟုတ်ဘူးလားဟမ်ဘယ်လိုမှမဟုတ်ပါလေဟုတ်တာဗောစံနေရဲ့ချိုးတော့ပြလိုက်ရောရဲမပြောအောင်မကျွန်တော်အချစ်ကိုလက်ခံပေးပါဗျာဟာဗျာဘာကြီးတာလဲဟာအဲ့လိုတော့ကျွန်တော်အချစ်ကိုပြည့်ရမယ်ပြပါနဲ့မတော်တာဒီမှာဗျာရှင်ဒူးထောက်တာနေအောင်လဲပြန်ကြည့်လိုက်အောင်ဟာချိန်ပုံပြီးမယ်ဒီမှာဖဲဖဲရှင်ကျွန်မနောက်ကိုလိုက်မလာရအောင်နဲ့နဲ့ကျွန်မယွန်တက်တယ်ဖဲလေဖဲလို့ဆိုရင်လေးပိုင်လဲဆေးလိုက်အောင်နော်ရင်ဆေးပြီကျွန်တော်ဒီပန်းလေးလာပြန်ပေးမယ်နော်ဒီဘာလို့ခုမှပြောနေတယ်မဟုတ်လားပြောနေဟာအဲ့လိုမဟုတ်ပါဘူးတော့ကျွန်တော်အကြမ်းပြောချင်တယ်ကျမရှင်ပြောမယ်စကားကျမသိတယ်ကျမကိုချစ်တယ်လို့ပဲပြောမလို့ဟာဝမ်းသာတယ်မဟုတ်လားကျွန်တော်ပြောမယ်ဆိုတော့မတော်ဘူးလို့သိမှလည်းအလိုလိုသိရမှာလဲရှင်ကနေတိုင်းနေတိုင်းတနေ့ကိုလေးချောင်းလိုက်လိုက်ပြောတာသိတာပေါ့ဒါဆိုရင်လည်းမတော်တာရယ်ကျွန်တော်ဝမ်းသာမယ်ဆိုတာလို့ကြားချင်လိုက်တယ်နော်ဒါရှင်ကြားချင်တယ်ဖြစ်ပဲကျွန်တော်ကအကောင်းဆုံးမတော်တာကျွန်မလက်သေးရယ်မတော်တော့ကျွန်တော်ချော်ပြတာမတော်တာဟာမတော်တာတော့ကျွန်တော်ဘာပဲလှုပ်ရလှုပ်ရမဆက်နိုင်ဘူးမတော်တာကျွန်တော်မတော်တော့ချော်ပြရရင်ကျွန်တော်ကျဉ်းနေနေတာမတော်တာတကယ်ပြောတာတကယ်ပြောတာမတော်ဟုတ်လားအဲ့ဒါကတော့ဆိုလို့ရှိရင်လေဒီဒီဒီပြည်လေးမှာတက်ပြီးချော်ပြရပါဒီပုံမှာဟုတ်တယ်ဒီပုံမှာလေ
哦，他妈来修这嘛好，生米毛几下子都没撇毛。现在好生米毛嘛，你瞧人家都那撇没？看到了，看到了，先下干了。俺都比较冷门的，冷门冷门，干没的。进没？给，进没？进没？看到了，进了。进呀嘛不，进呀嘛不。你是想进没有？进吗？那是空干了，那空干了，那没先干。哎，现在慢慢晒干了，叫喏。哈哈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 是吧，江大？那是，你干嘛来没哩？我是不是回路？哎，娘娘，我是回路，我麻烦你了些。都路要这路要留了嘛？过来没多麻烦吧啦？也没，把啥钱来表？把啥钱搞没？那你来啥啥钱来要你爸呗？这家里呢，他们是生意呢。啊，苦吃钱有压力没？过来好多衣服。就当出门买啥呢嘛不？好的。把鞋也来搞咪，鞋你把你留包。鞋。嗯。鞋咱包一边，喏。叫你来看我呗。哎哎嘞，过来，几个朋友过来拿一下。Thank you。OK。好，别别别，你来都别别别。啊好。没有，谁到这姑爷了？这要车，他来不到。哦，这要车啊，姑爷，刚才咱等眼睛里面还有嘛，弟弟过来路到你了嘛，我谁来嘞？那是胡大开的。那是胡亮亮亮，他开的比王普急了就个了，等眼睛里面还有嘛？呀，急。好的，先看那段北门的嘛，走路。完了，现在没有北京了。好，去北门，去北门，先去北门。你哪里北了？我给多嘛，这老年人那里现在不偏那里，他妈豆茶杯没，谁在那里豆茶杯没了？好好好，大大。妈走了，妈走了，妈走了，好，爷爷，爷爷你嘞，明白明白吗？哈哈哈！哎，你过度呀嘞，当然也开呗，当然嘞，啊，过啥过呗出来，过呗呀嘞，哎嘞嘞，全部都在家当然没出来，啊，没变嘞，变嘞，对了。我都妈妈了，多明白不白？妈妈没有呢。那么多啊嘞，多他妈有，他怕他一样的真娘说的，多他也弄出个啥，都拽五百里面，拽咩？都本老了呗呗，多他妈嘞搞唔着，没得搞咩下啥啦？嘿，哦，他那娘啊，安迪呀，哎，妈多啦，把路标一撇多嘞。嘿，啊标一撇的路不都还标嘞？对嘛？啊标是来坑的。
တီတီညင်ညင်လေးရတီနေတာလေးမြညမရေမလို့ခြင်းလို့အခုလို့ခြင်းခုကောက်ရတယ်တိလားလာပါတော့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 မမမမတာပြီတာပြီတာပြီဘယ်သူလာလဲမင်းညမမင်းညမချိန်လိုက်ချိန်လိုက်ဟာဟယ်လိုဟုတ်ပါတယ်ဖုန်းလာရောက်ပါတိပါရကောင်မလေးရဲ့ကိုလေးမင်းရတော့အလုတ်စောကပ်ပြီးတော့ရမ်းသလိုဖြစ်သွားတာကိုအယံအားနာတယ်ပြီလားအဲ့ဒါစဉ်းစားရင်စဉ်းစားရင်လည်းကိုကညာအဲ့လိုတော့မပြောဘူးကောင်မလေးရဲ့ဟာအရင်ကြည့်ပါဦးအရင်ကြည့်ကိုဖုန်းကဘတ်တန်ဘုံမှရှိတာမဟုတ်ဘူးကောင်မလေးဖုန်းကိုကိုကပြန်ဖေးချင်တာပဲအရေးကြီးတာဟောဒါနဲ့ကောင်မလေးနာမည်ကဘယ်လိုခေါ်လဲကီတီလေလားပြန်ဖေးချင်တာဗောပြန်ဖေးချင်တာအဲ့ဒါဘမတွေ့ပြီးတော့ဘယ်လိုပြန်ဖေးရမလဲဟုတ်ပြီဗျာလာခဲ့မယ်အော်ဟိုကတခုရှိရင်နော်ဟိုလိုင်းကိုတခုခုတော့ကျွေးရမယ်နော်အားရတယ်ဟိုကကြီးမမြအောင်ဗမာပဲဖြစ်ဖြစ်ဘာဝပဲဖြစ်ဖြစ်စားတယ်โอเคဘိုင်ဘိုင်ကုံချမ်းကုံချမ်းအဲ့ဒါကုံချမ်းအဲ့ဒါကုံချမ်းရောက်ရှိဘူးဘာလို့လဲဘာလို့လဲတော်ပါကြီးရတာမင်းရတော့ပါနဲ့ပြောပါလေမင်းရတော့တော်ပြီးတော့ရမ်းသွားမိရဲ့အတွက်အားနာလို့ညဆိုရင်လေကိုအဲ့လိုတော့မရဘူးတိလားအေးတော့ညတော့ကများလေကိုကသာလေမောကြီးပန်းကြီးနဲ့ကိုတော်ကျော်ကလေဟောက်ညတော့နေသေးရဲ့နော်အဲ့ကြီးလေးတည်းကဟဲ့အပေကောင်ကြီးကြာကြီးတာဟုတ်ပါရဲ့တကယ်ဒီဒီကဘာကြီးလာပါဘူးကဘာကြီးပြည့်စည်ဖို့အရာရာဖြစ်နေတယ်ကြည်မာတယ်ဆွမ်းအားအချစ်ရဲ့ဆွမ်းအားကြီးတည်းရဲ့ယောက်ျားလေးပြောတယ်အချစ်ဆိုတဲ့စကားလုံးကလေမတို့စားတဲ့ PK လောက်ရတာမရှိဘူးလားတကယ်ပြောမယ်ဆိုလို့ချင်းတထောင်မို့သုံးတယ်ဒီပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်တကယ်မှန်တော့ဟုတ်ကဲ့ဒီယောက်ျားဒီကပေါ်ရမယ်တောင်ကြောင်နေကြတည်ရဲ့ကိုရီးယားမြန်မာမိကောင်းဖခင်သားသမီးတွေပဲအဲ့တော့အချစ်စိတ်ကြီးအချစ်ရဲ့ဆန္ဒတွေဘလောက်ပဲပြင်းထန်ပြင်းထန်ဟိုတိတ်ခါနဲ့ထိန်းထားမယ်မလားကြီးတည်းရဲ့ဒီပါတနီဘလောက်ပဲတိတ်ခါရှိတဲ့ယောက်ျားလူကြီးလူကောင်းယောက်ျားကြီးတွေပဲဖြစ်ဖြစ်နော်ဆန္ဒရှိလာပြီဆိုလို့ရှိရင်အမလီဒိန်းတလိန်နဲ့တေပူပြီးနှဖူးပြောင်းပြောင်းဒူးတွေချောင်ပြီးတော့လေနောက်ဆုံးဘလို့ဖြစ်သွားတယ်လားစုံမနိုင်ပေါ့ဟာမနိုင်ကေကုန်တာအမလီအာဆန်နီဒါတို့ကြည့်ပြီတင်ပေးရမယ်မှတ်ထားမှတ်ထားတော့ဆရာမကြီးဆရာမကြီးအပြိုကြီးရှောက်မထွက်နဲ့ကဲဒီတည်းဒီနေ့ကိုကအချိန်လည်းသိမရဘူးစကားလည်းပြောတာတိတ်ပြီးအစင်းမပြေတော့ဘူးဒီနေ့တော့ပြန်ကြအောင်ပါဟိုကိတိမနေ့ကအားတယ်မဟုတ်လားအားပါတယ်အဲ့ဆိုရင်ဒီဆိုင်မှာမနေ့ပြန်ပြန်တွေ့မယ်ဒီချိန်ပဲနော်ဒီဆိုင်နဲ့ထိုင်လို့ကောင်းတော့နော်အေးဟုတ်တယ်စကားပဲလည်းပြောလို့ကောင်းတယ်ဟုတ်တယ်နောက်မှငါတို့ထွက်လာကြမှာဒီချိန်လောက်လေကောင်းနေကောင်းကောင်းနေကောင်းနေโอเคโอเคထွက်မှာမင်းနေလားမနေ့ပြန်လဲလေအလုပ်ကိစ္စချိန်နေတာတကူကအရေးကြီးရှိနေသေးတယ်အဲ့တော့ဒီစီးရင်ဟိုလာမဲ့တောက်ကြနေလောက်မှာပဲချိန်ပြီးတော့တွေ့ကြရအောင်နော်မနေ့ကညာငါတို့ရောဂျီဟန်တက်ပြောင်းလာပါလေ။အာအီးအဲ့တော့ငါတို့ပြောင်းဖက်လို့ကောင်းပါလေ။မင်းဘုရားဟဲ့ဆိုင်ခါရတော့မယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ငါတို့ရှင်းတော့ကြရှင်းတော့ကြပေါ့ဟဲ့။ဆယ်နေနေနောက်ရက်ကရုံးပရက်ရှိရလေ။တောက်ကြနေကောင်းတယ်လေ။အေးကောင်းပါမယ်နော်။တောက်ကြနေကောင်းကောင်းလေနော်။အားရတော့တောက်ကြနေလဲအစင်းကတော့ပြင်းမယ်မထင်ပါဘူးကြည့်တယ်။နော်အဲ့တော့ဟိုအစင်းပြည့်တဲ့နေ့မှာပဲဖုန်းဆက်ပြီးတော့ချင်းနေကြအောင်နော်။အော်မမရေဆက်နေတောက်ကြနေဆိုမအားဘူး။အမ်ဒီလိုတော့ပါလားအစီအမံမဲ့တွေကိုဖုန်းဆက်ပြီးပြန်ချိန်မယ်နော်။ဟေးလေလုတ်ပြီးရဲ့ကြည့်ပါလုတ်လုတ်လုတ်ကောင်းပါတယ်။ဖုန်းဆက်ကြမှာငါတို့တော့ကောင်းတယ်နော်ကောင်းတယ်နင်းနဲ့ငါနဲ့လေဒီတက်လုံးဝထက်မတွေ့တာကောင်းတယ်နော်တရားရီမတွေ့ဘူးပြန်မယ်။အော်ဒီတမိုးကျန်စရံဖြစ်နေချာလားအော်ဆရာဆိုင်ကြီးပါယောက်ျားတွေဆိုအဲ့ဒါယောက်ျားကြီးမကောင်းစားတွေ့လားမတွေ့ထားလိုက်ပြီတော့ကိုချစ်ချန်ခဲ့ပြီးတနာပါတယ်ဟဲ့ပတ်စံလည်းမရှင်းတော့ထင်တယ်နော်အော်ဆရာဟေးပိုက်တယ်ဗောအဲ့ဒီရောက်ဆရာရှေ့ပဲတက်လာရေးပြီးတော့ဒီကအရမ်းမိုက်နေပြီပြပါဆက်လုံးမှာဟုတ်တယ်လားကိုမေးရတာကိုအစ်စ်တေဟုတ်တင်ပါဘောကငါကလူရဲ့ရှင်ဘက်ထဲနေလို့ဓာတ်ရိုက်နှက်ထုတ်ထားတဲ့အလုံးလေးလေအဲ့ဒါတော့အဲ့ဒါတော့ဒီမှာရောက်နေမင်းတို့မြောက်ကြိုက်နေလို့မပြီးဘူးကွာဒီစာမူအမီးလေးကိုတွားပြမယ်ထုတ်ဝင်သူကြိုက်ဖို့ရေးကြည့်တယ်အဲ့ထုတ်သူကြိုက်လို့တော့တစ်ခါလဲစာချုပ်ချုပ်ဆင်ရမမလို့ရပြီဟုတ်အောင်လိုက်တော့ဆရာတော်မလာဘူးမှာအစားကောင်းနေလို့စားရကြည့်ပြီးရဲ့မင်းရလေစားဖို့တော့ပဲတွေးနေတယ်ငါ့ဝါသနာနဲ့ငါမင်းမစားဘူးလားစားမှာပဲပဖျက်ရလိုက်တယ်
ဖြစ်ပြီးလို့ဘာလဲဘာလို့ဆေးရလာလဲလို့တယ်ကွာမင်းလည်းဟဲ့လားနည်းနည်းငါမျိုးမရှင်းတာတခုမေးဦးပြဒီစာအုပ်ပြီးဖို့အတွက်ကောင်မလေးဗနင်းရောဖုန်းမင်းဓမြတိုက်အောင်ဟာမင်းကွာစကားသုံးနိုင်ရကျန်းလိုက်တာဓမြတိုက်တာမဟုတ်ပါဘူးကွာငါအဲ့လိုမလုပ်ပါဘူးမင်းလေဟိုနောက်ထပ်မတကာ၄၅၆လုံးဆိုတော့ပါပြီအေးအေးဟောဗျာကျေလို့ပြီးပြီးတော့စကားမပြောကြဘူးမြစ်တရက်ခံပါလေဗျာ။ပြေကနေ့အစည်းအဝေးခေါ်ရရင်အကြောင်းကတော့ကျွန်တော်တို့ company မှာအရေးကြီးတဲ့တာဝန်တွေထမ်းဆောင်မှုအတွက်ကျွန်တော်တို့ GM အတိတ်ခန့်ထားသူတို့အကြောင်းအသိပေးဖို့ဖြစ်ပါတယ်ခင်ဗျာ။သူ့ရဲ့နာမည်ကတော့ဦးသူရိမ်မြင့်ဖြစ်ပါတယ်။ဦးသူရိမ်မြင့်ဟာဦးသူရိမ်မြင့်ဟာအောက်အောက်ချင်းဝင်ပစတော့။ ဦးသူရိမ်မြင့်ဟာအောက်စပုတ်တက်ကတိုက MBA ပွဲရထားတဲ့ရောက်ဖြစ်ပါတယ်။ဒါကြောင့်မို့သူ့ရဲ့အရေးချင်းနဲ့ညီမျှတဲ့ကျွန်တော်ရဲ့ company မှာဒီ GM တာဝန်ကိုခန့်ထားပေးခြင်းဖြစ်ပါတယ်။ကဲ GM ခင်ဗျာကျွန်တော်ရဲ့ရုံးဖွဲ့သားတွေကိုစကားလက်ဆောင်ပြောကြပေးဦးကျွန်တော်အခုလိုထိုက်တန်တဲ့တာဝန်ပေးအပ်တဲ့အတွက်ပေးအပ်တဲ့အတွက်အများကြီးဝမ်းသာပါတယ်ကျွန်တော်ကိုယ်စွမ်းရှိသမျှဉာဏ်စွမ်းရှိသမျှစူးစမ်းသွားမယ်လို့လည်းကတိပေးပါတယ်အားလုံးလည်းကျွန်တော်နဲ့အတူတူဝမ်းမီစူးစမ်းသွားလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်အားလုံးနဲ့တွေ့ရတာအယောင်ဝတ်တာပါလေဗျာဒီနေ့တော့တလောင်းနဲ့ပဲညီကောင်ချုပ်ပြစီကဲဒီနေ့ဖို့တော့ဆက်လက်ဆွေးနွေးကြမရှိတော့ပါဒါကြောင့်မို့မိမိတို့အလုပ်ကိုမင်းတို့ပြန်လုပ်ဖို့အတွက်ဆောင်ရွက်ရပါမယ်ตอนนั้นจะมาเล่าให้ฟังฉันก็ว่าไม่ได้ကျန်တွေ့ရတယ်လို့ဒါနဲ့အလုပ်ထူတော့မှာလို့ကျွန်တော်အယောင်ဝမ်းတာပါဗျာအကျဉ်းလေးလက်သားဆိုင်နေတာမှလေးစုံချင်မကောင်းတာနော်ဟာကောင်းပါတယ်ဟို GM GI နဲ့ခေါ်ဆရာမလို့ပါဘူးဗျာမသိရလို့ပြောမှမဟုတ်တာအရင်လိုပဲရင်းရင်းနှီးနှီးခေါ်ပါရပါတယ်ဟုတ်ကဲ့ပါလူတွေဟောလားလေလူတွေနည်းနေပါလေမလို့ပါဘူးအရင်တော့လူတွေနည်းလို့ပဲခေါ်ပေါ့ဟုတ်ကဲ့ဒါဆိုကျွန်တော်တို့ပြည့်တွေ့ရနော်ဟုတ်ကဲ့吴对你啥嘞哦嘿你把那如意扎一遍吧你不准备点了他没给你扎嘞嘿你把那太扎嘞吴对你好的好的好干嘞你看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 你ဒီနေ့ဘယ်ပဲအာရုံစိုက်နေရတော့အဲ့အချစ်ရည်တွေအိမ်တော်ရည်တွေဒါပြီးကမ်းမ်းနေလို့ကြာထင်းချမ်းရှိတာဗျာဒါမဲ့ကျွန်တော်ဟိုအကြောင်းလုံးဝစုံငယ်ရတဲ့တယောက်ကိုပဲဘယ်လိုမှမမေ့နိုင်တော့အားလုံးညင်းနေရတာပေါ့ဗျာအဲ့လိုညင်းနေရလို့လည်းအားနာစရာဖြစ်ကုန်တာပေါ့တော်လာနဲ့တူပြန်ပြီတော်လာလဲအဲ့လိုပဲတိလာသူ propose တာလို့တ냐လူတွေကိုလည်းညင်းညင်းနဲ့ဖြစ်နေတယ်ဟုတ်ပါရဲ့ကိုသူရင်းကိုရာတို့ရည်ဆိုတာလေဒီကိုစိတ်ကစားပဲရည်မဟုတ်တော့ပါဟုတ်တယ်ဟုတ်တယ်ဒါဆိုရင်ကိုသူရင်းကစိတ်မကစားဘူးလေအတီးပဲကျွန်တော်ပဲဩ
ရှင်ထဲမှာတံပိုးနဲ့နှက်ထားသူဆွဲနေတဲ့ချစ်ကချစ်ကအိမ်မထဲမှာဟိုကုခတ်နေလို့မှမရတာဗျာငါဟင်းနေနေစားလိုက်ပါတော့ဟင်းမစားတော့လားစားတော့ဘူးရှင်ပြစ်နေတော့တိုင်းချင်းတော့လာမှာတိုင်းချင်းပါတိုင်းချင်းမရဘူးရှင်ပြစ်နေစေးလေးတောက်လိုက်ပါမယ်နော်လိုပါဘူးတော့ဘာမှစားရမယ်သားအောင်မယ်ပို့လို့ပါလာဟုတ်တယ်နေဟယ်လိုအာကျော်ဟိုလင်းစောင်းပေါင်းနေတာကြောင်းနေဘူးလို့ကြော်လို့နေအနေရတဲ့ဘယ်သူမှမရတယ်တယောက်ရရတယ်ပြောချင်လို့ပါဗျာပြောချင်နော်โอเคแกนมาเว้ยแกนเปลี่ยนแล้วมีชื่อแฮมมงเลยเดี๋ยวแกนมาเว้ยโอเคโอเคโอเคเอ๊ะอ่ะเนี่ยคือว่าเอ๊ะสายเสียนายจีพุ่งละอย่างไงเนี่ยฮะเอาไปอ่ะเนี่ยงั้นก็แซงเจอเมสิซี้ตองไปก่อนล่ะกว่ามาย้ายได้ก่อนกว่าเนี่ยอ่ะเมย์ก็มิงลาตะนิ้นเปล่ามะรู้กว่าอ่ะနော်လေငါရဲ့ထုတ်ဝေသူကဒီငါရဲ့အရေးငါရဲ့အရေးသားတွေကိုကြိုက်လုံးအကြီးလို့ဆိုပြီးတော့ငါ့ကိုဆဲအောင်ဆဲအောင်စာချုပ်ချုပ်တယ်တကယ်ချင်းဟာအေးဘောပြရတဲ့ဆယ်သိန်းကျော်ရပါဝါရနော်ငါ့ကိုလေအခုစင်ရင်အနေနဲ့လေ6သိန်းလောက်တန်တဲ့ဟန်ဖုန်းတစ်လုံးပေးရတယ်တကယ်ချင်းဟာအေးဘောဟာမင်းရယ်မင်းကငါ့ကိုဒီကဖြုံးမရဒီကဖြုံးမယ်ဆိုတာတဲ့ပါပဲနဲ့ငါလည်းဒီညာကောင်းဆုံးစတတ်ဆိုင်ကအောင်မဲ့ခံမယ်ဟမ်အမအကောင်သားဆိုင်အကောင်သားကိုပဲသွားမယ်ဟဲ့အောင်အရက်တောင်မှ2000အောက်မတော့ဘူးနော်2000ထက်ပဲဟုတ်ကဲ့ဟောတဲ့ငယ်ဟမ်နောက်ပြီးအလှူဒါန်းရဲ့လုပ်မယ်လေမရှိစင်းရဲသားတွေကငါသူ့မယ်ကွာပြဆက်နေသူ့မယ်အပပဆက်လူမှာသူ့ကလူမှာအေးတင်းโอเคညကြရင်တွေ့မယ်တင်းတက်လာအေးကြာတယ်တားကြတယ်ခေါင်းကအေးတင်းတက်လာအာလာခဏခဏလေးโอเคဟိုဆိုင်ရင်စီယာဟုတ်တယ်ဆိုင်ကြဖုံးလိုက်ရဖုံးလိုက်ရနာမည်ကြီးပဲနာမည်အာပတ်စံနေတဲ့ပရိယာရတာ6သိန်းတော့တန်တဲ့ဖုန်းစည်ရန်ပေးလိုက်တာဟာတော်လိုက်တာကွာတော်လိုက်တာဟုတ်ပြီဆူတော့မနေပါဘူးကွာသွားမယ်ဆိုလည်းသွားပါဟိုသွားမယ်ဆိုရင်လေဟိုမင်းကတထေးပါဟုတ်ကဲ့ငါပတ်စံလေးတော့ပြန်ပေးထားခဲ့ပါကွာနော်ဟာငါပတ်စံလေးတော့ပြန်ပေးထားခဲ့ပါခရမလဲခရမစံကျွန်တော်ဘယ်တော့ယူလို့လဲမင်းအဲ့လိုတော့ပြောင်းမနေပါနဲ့ကွာငါလည်းမပစားလိငါပစားလိမင်းယူသွားတာမင်းငါမျက်စိနဲ့တက်အပြင်ထားတာဘယ်တော့ကယူလို့လဲခင်ဗျာရုပ်ပြပြီဗျာဒီမှာနေမင်းစားရေးစရာဗျာခင်ဗျာပစားယူစရာလားခင်ဗျာလေဘာလို့မယူရမလဲကွာယူတော့ယူတယ်ပြောတာမင်းကလည်းနေရမှာကွာမင်းငါပစားကိုမင်းယူသွားတာငါမသိဘူးနဲ့မှနေတာဟဲ့ဘာမှလဲဘာမှယူလို့လဲခေါတောင်ကဟိုလူဟိုလူလူတယောက်ကငါဒီခွက်ထဲကိုပစားထည့်တာလိအော်မင်းအုတ်ထုတ်ကငါနာရှင်းခံထားတာမင်းအုတ်ထုတ်ထဲကိုကြာသွားတာအဲ့ငါပစားလိပြန်ပြထားခဲ့ပါကွာโอ้เออโอเคโอเคโอเคเนี่ยเออนี่เนี่ยครับเอออะไรครับตาจรไม่ทันฮะตาจรไม่ทันจรไอ้มาเรียกเลยอะล่ะอุทุเนี่ยแกะพี่แล้วปาล่ะล่ะจรไม่ทันพี่น้าเอาไอ้หลูบามอไอ้หลูบามอเนี่ยอะล่ะงาบะซางาบะซาเมมะซาเข้าเตซาอูบะซาพี่ครับจรไม่ทันครับเนี่ยแหละไม่ไปหรอกไปมาไม่ไปไม่ไปครับจรไม่ทันไม่ไปหรอกเงินเสียแน่แล้วหลูตามาโหมันเลวกว่าพี่ไม่ไปหรอกพี่มาไม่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 บาขนาดนี้ตาจรไม่ทันบาเมมะซากางาบะซากว่างาบะซากางาเลยมาโดนบากาเฮ้ยบากาเฮ้ยฉันตาได้ดูฉันตาได้ดูไม่รู้พี่เฮ้ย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 ตรงนั้นอ่ะเนี่ยพี่มาตรงนั้นอ่ะตรงนั้นเนี่ยตรงนั้นอ่ะเฮ้ยบ่ฮู้ครับตรงนั้นอ่ะอยู่ทั่วพี่อ่ะเค้าเรียกอ่ะเค้าเรียกโดยไม่ต้องทําอะไรหรอกซ้อยอีเลย
ဘာတော်ရေးဘာမတော်စဒီမှာနိမ့်မနေအယူချိမဲ့ရှောက်ပြင်းနေရင်းမကြည့်ဘူးတမငါဖုန်းကွဲသွားပြီအဲ့လိုလောလောမယ်ပြောငါကူလေးကအကိုကြီးမဟုတ်လားအော်မဘာပြောနေဒီမှာဒီနေ့မှာပုံအသက်ဆက်ဆက်လဲလာလားနော်နေရှော်ပြီရှော်ပြီငါဖုန်းအသက်ပြန်ဝင်ပြီကျွန်တော်လှုပ်လို့ကွဲသွားရေဟောဟာလားတို့ရေဒါနဲ့ကျွန်တော်ခင်းလာတဲ့အကွက်ကြီးပါကြည့်တော့တို့ကြီးလည်းကျွန်တော်လိုစိုက်ရစီရတင်နေကဲပြောသားမအောင်ကလောင်နမေကရွေးနွယ်လားအင်းမကြည့်လားကြည့်လားအေးမိုးကျောကနင့်မဲ့ပြနင့်မဲ့ပြဒီမှာအဲ့ဒါဖုံးကြီးဖုံးကြီးအပေါ်လေးလာပြောနေတယ်အယူခွက်တွေလာနေတယ်ပြောဒီဖုန်းကိုဘယ်လိုလုပ်ပေးမှာလဲပြောအသိဝယ်ပေးမှာလားပြောတို့ကြီးတုံတုံကကောင်းနေနော်ဒွန်လာဒီမှာ199ကိုဖုတ်ဆက်လိုက်မယ်နော်တို့ကြီးဒီဖုန်းကအသိချက်ချင်းနေချက်ချင်းဝင်နေနော်ရင်းစကန်ကိုတန်းနေဟာလားအသိလားအေးအသိဆိုလို့ပြောဒီမှာမြို့ငါချက်နှစ်ချက်ပြောလိုက်တစ်ချက်ငါ့ကိုနောက်ဘယ်တော့မှတော်ကြီးလို့မခေါ်နဲ့နှစ်ချက်ငါဖုန်းအစမ်းဝယ်ပြီးတော့မှနေဖုန်းပြန်ရမယ်ဟာငါဖုန်းဝယ်ပြီးနေဖုန်းလှန်ဆက်လိုက်မဟုတ်ဘူးဟေးဂိဘာမလို့ဖုန်းကိုယူရလဲလို့ဟာဟာဘာလို့လို့ရဒီဘွားကြီးပါတယ်ကွာဟာဟာတကားတော့ရင်မြင့်ရင်ကြောက်ပါခင်ဗျာမင်းလာပါကွာမင်းလာပါကြောက်ပါကြောက်ပါကြောက်ပါငါတကယ်ကြီးရဲ့ကောင်းမှုကုသိုလ်ကအမတန်ကြီးမားပါငငယ်ကြီးရဲ့ဒီနေ့ငါတကယ်ကြီးရဲ့ဒါနပြုမဲ့ပွဲဆိုတော့ကိုကလည်းအလူအိမ်မှာသွားစားသလိုအင်ကြီးအစ်အဝစားအစ်စ်တင်ဝစ်ပြီးတော့ထဲထဲဝဝထိုင်စားနေပါတယ်ငငယ်ကြီးရဲ့မြင်နော်ဟဲ့ကဲမင်းတို့ဘာမင်းတို့အဲ့တော့အများကြီးမှာစားထားရတယ်ကွာဟုတ်တကယ်ကြီးစားပါခိုင်းတာလေဟာဟုတ်တယ်ငငယ်ကြီးဘုရားသူဘုရားပြင်ငါတကယ်ကြီးကစားသလိုကွာစားနေတာပါဗျာဟာကဲဘာမှလည်းငငယ်ကြီးကဲကဲဘာမှလည်းဟိုအစားတောက်တွေနဲ့လဲစားလို့ရတယ်ဖုတ်เออมาเนี่ยโฟนไอ้ป้องนี่มึงงาฟ้องเสร็จพี่ก็ပြောเลยดิเอ้ยงาฟ้องยากเลยลูกเอ้ยบ่อะแล้วจะมากูซ้าနေล่ะดิไอ้ฟ้องอ่ะย่าတော့ยากเลยกว่าเอ้ยบ่ยากกูนี่อ่ะเปลี่ยนแล้วแล้วมาดิเอ้ยโดยที่เดียวไม่ด้วยเลยไอ้ดอยี้อ่ะงาอกั่วกูนิ้นท้อเลยกว่าตรุนาว่าล่ะยะนาล่ะบ่กว่าเฮ้ยบ่ได้ပြောน่ะดิฮะดิงาลุกนี่จะปုံสันใต้งาก็เปลี่ยนลุกตัวเลยลูกပြောด่ามึงก็วินไต่ตัวน่ะมาล่ะบ่งาก็วินไต่ไล่ด่าอ๋อถ้าสมมุติพ้งอโยยะแกเลยมะล่ะไม่ยะแกอ๋อตู้ฟงจักไว้วะลูกงัดฟงตู้อยู่อะเลยกว่าตู้ตีบาดีกว่าตีบาดีเฮ้ยเอาพี่พี่ลงเส้นเนี่ยเฮ้ยอ่ะดีมาลุกๆนะพี่พี่เส้นลุกก็ตะคำมาลุกก็ออกมาตาลุกเส้นแน่กว่าฮะเสียๆมาเลยมาพ้งตาเปียวเนี่ยยันติดกันน่ะไม่จักหรอกบ่ก้าวก้าวเลยจิ๋วอ้าอีไอ้เหี้ยโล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 ငါအယုံသွားငါအယုံသွားပြီးငါတောင်းချင်မှာငါချဲမှာအယုံငါမရဘူးမင်းမလုပ်သိရင်မလုပ်ရသူများယုံဟဲ့မင်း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 ငါတောင်းသိရင်နော်ငါမလုပ်လည်းနေရောမင်းငါလုပ်လည်းနေရောငါမရဘူးမင်းဟဲ့ဟုတ်ပါပြီငါတကယ်စိတ်ကိုရှော့စမ်းမှာတကယ်ရင်းဟောမင်းခဏနေဦးတကယ်တော့စောင့်ကြည့်လိုက်ပါဦးကွာမင်းရတယ်တကယ်ဟဲ့တကယ်စောင့်ကြည့်ရမယ်တကယ်ပဲနင်းနေရှော့ပါတကယ်နော်ပြီးရောကွာပြီးပါကွာငါတကယ်စောင့်ကြည့်မယ်ပြီးပါကွာငါမရဘူးနော်မင်းအဲ့ဒါဆိုတော့ဟဲ့ရောစိတ်ကြည့်ရောမသိတယ်ဒီကောင်စိတ်ကိုငါအတီဆုံးဒီကောင်လုပ်ဖို့ဆိုဇုတ်တော်သေးတယ်ရောက်ဖာမင်းတားလို့မင်းနာမတားရင်ပြဿနာပဲကျေးဇူးတင်လိုက်တာရောက်ဖာရဲ့ခဏနေဟဲ့မင်းကငါ့ကိုရောက်ဖာလို့ခေါ်တယ်ဟုတ်တယ်မင်းဟာလားရောက်ဖာလေအင်းဟာအေးခဏလေတင်းဘာရှာနေတာလဲအင်းငါမင်းကိုသူ့ကိုအုပ်နေခဲရှာနေတာဟောတင်းဟိုနားမှာရှိတယ်လေအုပ်ခဲကလားဟိုနားမှာဘယ်မှာမသွားနဲ့ဒီမှာပဲထိုင်တယ်အေးပါတင်းပြန်လာခဲ့ပဲငတုံးရောက်ပါငတုံးဟေးပြေးပြီအလာဒေရီဖာကင်တိုင်းဥပါကင်တို့ဆရာဝန်တော့ပြင်လို့ဆိုပါလားဂျုံလုံးလေးလက်ဆင်ပေးလိုက်အောင်ပါပဲနေမကောင်းဖြစ်နေအားကြီးနေနားရမှာဆိုလို့ရှိရင်တော့ဝေးစီကိုညှက်နေညှက်ပြီးဟေးဘယ်နဲ့ဩဘာဖြစ်တာလဲတဲ့နော်ပပီတော့ပွေးလို့မရဘူးမိုးရွာစစ်ဖြစ်ကြအောင်ပြက်စစ်စီးနေတဲ့မိကောင်းတွေကိုလက်ထိုးပြီးတော့တက်တည်ကြမှာပြောင်းပါဦးဘာဖြစ်တာအမေငွေမနာနဲ့ဖွင့်မှာတော့မပါဘူးဟာတော့ဖာရဲ့
လူရင်နှစ်ယောက်ပေါ်ခင်းနေလူတိုင်းနေဆွေးနေဆောင်လေလို့မပိုက်ရဲ့ဘိုက်လည်းပြုတ်ထွက်သွားပါအောင်မယ်မပိုက်ကအေးစေးလာဟဲ့တော်လာကိုသမီးညစ်ကြတယ်ချောင်းတော့ပေါ်ကြဆောင်မဟုတ်တော့ဘူးနော်တီချင်းညစ်ကြည့်ကောင်းလာတယ်ပြီးတော့လေမင်းကိုအခုချိန်ထိသူ့စိတ်ထဲမှာရှိနေရပုံပဲနေရအောင်ဒီလိုမထားဘူးဘလို့သဘောရလေဆိုတော့ဟိုငါလင်းလို့ချင်းလို့ပြောတာမဟုတ်တော့အေးပါဟိုရုံးစဲတဲ့အခါအိမ်ပြန်ရောက်လို့ရှင်အထီးကျန်တဲ့ဝေဒနာတော့တော့ကိုစိုးတာဟဲ့လူတိုင်းလူတိုင်းကလည်းလေကိုယ်လုံးနဲ့ကိုယ်ကုမိသားစုနဲ့ကိုယ်မလားတငယ်ချင်းတွေတောင်မှလေတချို့ဆိုလို့ရှိရင်ငါဖုန်းဆိုင်ရင်တောင်မှဖုန်းကိုဆုံးအောင်မပြောနိုင်ဘူးဖုန်းကိုပြစ်ချောက်ရတဲ့လူတွေရှိသေးတယ်လေမင်းတို့လိုမျိုးတွေပေါ့အေးပါဟဲ့နင်ကလည်းအဲ့လိုခါမျိုးဆိုလို့ရှိရင်တော့လေလက်တွဲကိုလေတယောက်လောက်ရှိရင်ကောင်းပါပဲလို့စဉ်းစားမိတာဟာဟဲ့တကယ်ငါနေစိတ်ကိုမတိခရသေးလို့ကိုသူတွေမြင်လေနေလို့ပဲခံစားရမှာပဲအဲ့ဒါဆိုတော့ငါဝင်ပါရမယ်။ဟဲ့ဟဲ့မိမဈေးပြောင်းတော့မလုပ်နဲ့ဘူး။အမလီနင်ကလည်းမိမဈေးပိုင်းရှောက်ပြောနေလူကဥမှကြာနေတယ်။နင်တာနေစမ်းမငါကြည့်ပြီးစီစဉ်မှာလေ။ငါဆရာကြီးပါ။မတော်လား။မတော်လား။ကုကြီးရံဒီစင်းလေးလုံးပေးပါတဲ့။မမြတ်လို့ပေးနော်။ပြီးရင်သမီးဝယ်ခေါ်လိုက်။သမီးကုကြီးရံထဲနဲ့တော့ပို့မယ်။ဟဲ့နေစမ်းပါဘူး။ကုကြီးရံဆိုဘယ်သူ့ကိုခေါ်လဲ။ငါတို့ရောမှလည်းဥကြီးရံဆိုနာမည်မရှိပါဘူးနော်တော်လားနော်။ဟာမလေအခုရုံးအစ်စ်တောင်းလာတယ်ဂျင်းအောင်ပြောရလေသူ့တို့တမယဦးကြည်ရမှုခေါ်တာကိုသူရင်မြစ်ကိုဟုတ်တယ်မမြန်လို့ပြေနော်အော်အေးဒီကောင်မလေးကတော့ဘူးမသိဘာမသိတဲ့ဖြတ်ခုတ်ချင်နေတယ်လေအဲ့ဒါပြောတော့ဘူးစားကိုခွေးချောင်းနေစရာလေပြောပါလေဟယ်လိုဒီမှာတော့ဟန်တာကရတော့မရသေးဘူးဗျာဒီမှာဒါပေမဲ့တော့ခင်ဗျားလုံးနေတရားမုံနော်ခင်ဗျားအဲ့တော့ကျွန်တော်ဖုန်းပြန်ပေးခင်ဗျားဖုန်းကိုကျွန်တော်မတော်တဆကြည့်တာဗျာကျွန်တော်ရော်ပေးရင်ပြီးရောမလားခင်ဗျားလည်းပြန်ပေးကျွန်တော်ဖုန်းဂျီမာမင်းတို့တို့အချက်နှစ်ချက်ပြောတင့်ချက်ကမင်းတို့ဘယ်တော့မှအတော်ကြီးလို့မခေါ်ပါနဲ့နှင်းချက်ကမင်းတို့ဖုန်းကိုပြန်ပေးပေးမပေးပေးမင်းဖုန်းတို့ကပြန်ပေးမယ်အေးဒါပေမဲ့အဲ့လိုအတော်ကြီးလို့ခေါ်နေသေးဘယ်တော့မှမပေးဘူးမှတ်မြားလေဗျာအဲ့အချက်နဲ့ချက်ဆိုတယ်ခဏခဏကိုပြောနေတော့ပဲဒီပါခင်ဗျားကျွန်တော်အတီးပြောမယ်နော်ခင်ဗျားပြန်ပေးမလားမပေးဘူးလားပဲပြောမပေးနိုင်ဘူးအေးမပေးရင်ခင်ဗျားရုံးကျွန်တော်လိုက်လာခဲ့မယ်ဒါပဲဟဲ့အာဒီရှုပ်ထုတ်နေတာမျိုးဟမ်ဟင်းရလဲစိတ်ညစ်လိုက်တာမြားလေတော့မှပြန်လာမယ်မသိဘူးအားလည်းငါချက်တယ်ဟိတော့ငါမစားချင်ဘူးဟဲ့ဒီတိတ်ပြီးကြီးရွားနေဒီစံစုံကောင်မလေးပြစ်ထားတော့ဟဲ့ဘာလို့လဲပြောတော့ဟိုကခလေးပါအမန်ခလေးခလေးနဲ့သူ့ရွတ်သူ့ရင်နဲ့ကောင်းကောင်းလန်းလန်းအောင်ရနိုင်မှာမယ်သူ့များရဲ့အိုကြီးအိုမမဖြတ်ခုန်ချင်တယ်မမပြောလိုက်ချင်ဒီမှာအဲ့ကောင်မလေးကငါတွေ့မှာလေကောင်းကောင်းကိုပြောအောင်နေလို့တော့လေငါကကိုသူတွေနဲ့မရရအောင်တော့ပြရမှာပဲတို့ကတော့ချွတ်ချွတ်ရဲ့မသာတာလေ easily နေပြရစေနော်အေးနင်ကလားအေးနေနေနော်သူများကဒိုင်မင်ဝင်လို့ရတယ်ဘာမှမေးဘာလေဒိုင်မင်ထိုးနေကြတာတော့ဟုတ်ကုသူတယ်ဘာမှမဟုတ်ပါဘူးဟိုခလေးမွေးပြီးရေရေကူးကျင်မယ်လို့ဒိုင်မင်ထိုးကျင်မယ်အဲ့ဒါပြောနေတာကုသူတက်ကြီးမှရေကူးတာခဏခဏခဏကုသူတိုင်းတိုင်းတိုင်းနော်ဆားလဲဆိုင်ရရရရထိုင်ထိုင်မှထိုင်မှကုသူထိုင်ဘာရင်းနေနဲ့ဆားနေတာမလေးဂျီယမ်ကြီးရလေကျမတို့ဆားတဲ့ရင်ကိုဂျီယမ်ဆားနိုင်လို့လားလို့အမလေးဗျာဘာမစားနိုင်ကြရှိလဲကျွန်တော်တို့ဒီကြောင်းသူတွေကသူ့ဟာကိုနိုင်ကို့ဟာသူနိုင်ဘယ်လိုပဲနိုင်စားခဲ့ကြရအောင်အနေချင်းနေစကားအေးစီပြောကြအောင်နော်အခုမှသတိရတယ်အန်ဒီကိုလေအေးချင်းရဲ့ case ကိုတင်စရာရှိလို့ငါတော့လဲမယ်နော်တော်တာဟိုကိုသူတွေခွင့်ပြုတော့ချမင်းမစားတော့ဗျာမစားတော့မစားတော့ပြီးမှစားပေးကြလားကိုသူတွေစကားပြောတယ်နော်စားတယ်တော်လေအခုထိဂျူကြီးကလည်းကြောက်နေတယ်နော်ဟုတ်တယ်မဖြစ်လို့လေအော်ကိုရင်းစားလို့ပါဗျာကျွန်တော်ကလည်းလူပြိုကြီးဆိုတော့ပြိုကြီးလူပြိုကြီးတွေရဲ့အထီးကျန်မှုကိုကျွန်တော်နားလည်ပြေးလို့ရတယ်ခုမှဝမ်းသာစရာရှိလာတဲ့အခါပြောပြရမယ်လို့ရှိတဲ့အခါခုမှဝမ်းနေရတာတွေကို
ညဝင်ခံစားပေးမဲ့လူရှိတဲ့အခါနောက်ဆုံးများဟိုကိုနဲ့ဖုန်းလေးပြောဖို့တော့လူရှိတဲ့အခါကျတော့တကယ်ပါပဲဗျာကျွန်တော်အပေါ်တယောက်ကိုအရန်လို့ဆိုပြီးအဲ့ဒီအပေါ်ဆိုတာလေတကယ်တော့ကိုနဲ့တက်တူရွယ်တူရှင်းချက်မှုချင်းတူမှပဲဟိုခံစားချက်ရှိရလဲဒီနိုင်ပါလေဟုတ်တယ်ဗျာတော်ရမှာအဲ့ဒီအပေါ်မရှိဘူးဆိုရင်ဒိုင်ဒီငရှုပ်ကကောင်းကောင်းရောက်မလာရှုပ်ရတယ်လို့ကောင်းဆုံးဟာလေဖုန်းကဒုက္ခပါပဲဒီဖုန်းကိစ္စကုသူရင်တိသွားရင်တော့ငါ့ကိုအထင်သေးတော့မှာပဲကုသူရင်ခဏလေးနော်ဟဲ့လားဟဲ့လားလာကျွန်တော်ဖုန်းပြန်ပေးပါဟာလို့ဖုန်းကြီးရတော့ခေါ်တော့ရေလို့ပါဖုန်းလည်းပြန်ပေးပါနော်အဲ့လောက်ကင်ကင်ပြီးတောင်းစီအောင်လို့နော်မလုပ်ပါနဲ့တော့ရေအဲ့ဒါလေးကျွန်တော်ရဲ့ချွေးလိုက်တာလေးမလို့ပါတို့နော်အော်လေမှတ်ပါတယ်လက်ဆက်သက်တော့စမောဆွဲနေတာဟုတ်ငါ့ကိုလည်းကန်ဆိုးပါတယ်အပြမွန်နော်တို့ပြောပါဘာလို့တို့ပြောမှလဲဗျကျွန်တော်ဖုန်းပြန်ပေးအတော်ကြီးဖုန်းကိုကျွန်တော်လာကုန်ရင် handset ကိုအစ်စ်ပြန်ပြီးတော့ဝင်ရင်းမယ်ဗျပြန်ပေးဟုတ်ကြည်ဟာဆက်လေဒါလေးခမင်းစားနေပါဟာဟုတ်ပါဘူးဒါချူချူလို့ခမင်းနိုင်တယ်ကျောင်းသမီးတို့စားမယ်လေ။စနေဘာဟင်းနေထဲလား။စနေမှာသမီးဆိုင်မှာပါဘူး။အပြင်မှာစားမယ်လေ။ဦးကျင်းအောင်စနေကျွေးမှာပေါ့။အာအဲ့လိုဆိုမလုပ်ပါနဲ့။ကျွန်တော်ကျွေးမှာပေါ့ဗျာ။လာတက်စား။ဟေးဦးတို့ကပြောတာကလွတ်လွတ်တဲ့နေ။မတောင်းနဲ့ဘာလို့ကျွန်တော်ဖုန်းကြည့်ထားလဲဗျာ။ဟေးဘာလို့ပါသွားလဲ။ပါပါပါ။ဒီမှာနေဖို့ကလုံးဝပြန်မပေးနိုင်တော့ဘူး။ဟာဒိတ်ဒီမာအတော်ကြီးကလည်းငါ့ကိုခေါ်ဆရာမလို့ဘူးဟာဘာလို့လဲစိတ်ဆိုးရတာလဲမသိဟုတ်ရပူစာရေးစရာကြည့်ကိုကိုစာရေးစရာကြည့်ဟမ်မိုက်နေပါလားစာမရေးတော့သူတို့ရေးနိုင်မှာလဲကွာကိုဖော်ရငါ့ဖုန်းပြန်မောင်းပေးရအောင်နင်မင်းအဖြစ်ကဘာနဲ့သွားလုပ်နေလဲဆိုလို့ရှင်လေအချိန်မှအဲ့အချိန်မှစားနိုင်တိုင်ကက်နိုင်ကြီးဝယ်ပေးတာအဲ့တိုင်ကက်နိုင်ကြီးလဲပျောက်လဲပျောက်သွားဘယ်ချိန်မှအဲ့ကမှလည်းမသိဘယ်ချိန်မှစားမှလည်းမသိဘာသွားလို့ဘာလို့မှမသိတယောက်တည်းတိုင်ပတ်နေတယ်ကဟမ်ဘာဆိုင်လို့လဲပြင်စကားဟာဆိုင်တာဘောကွာအမေကပေးတဲ့အတွက်ဆိုပြီးတော့ဟန်ပုံတို့လို့ဝယ်ပေးလိုက်အဲ့ဒီဟန်ပုံရင်းလဲပျောက်လဲပျောက်တော့တယောက်တည်းရုံးရက်တွေကပ်ပြီးတော့ဟိုမျောဒီမျောနဲ့ရဒမိုင်မှန်နေတယ်ကဟုတ်ရဒရအဲ့ဒီဖော်ကြီးကြောင့်အဲ့ဒီဖော်ကြီးကြောင့်နှံ့ပြီးဆုံးလို့ရှိချက်ကောငါ့ကိုရဒလို့ပြောတာငါကန်ဟန်တာကွာဟောက်သူဒီတစ်ပတ်ကပြောအောင်မင်းဟောက်လားဟောလေမင်းပြောပြောနေတဲ့အဖွားကြီးပလော့တွေကကောင်းတာပဲကွာမင်းအဲ့တော့ဇလန်းစီမရေးပါဘူးကွာမင်းရေးသားလည်းဆိုရှယ်ပဲတော့ရအောင်ဟာဟဲ့ဟာဟုတ်တာပဲကွာဒီလိုပါကွာနားနေရဒီလိုမှမလေးရဟုတ်ပါဟုတ်ရရဟုတ်ကဲ့နောက်ဆိုရင်အဲ့ဒီအဖွားကြီးစာရေးစရာတို့ရဲ့အတန်ကြာနဲ့ပရင်တိုအောင်ကြောက်နေအောင်ငါရေးမယ်ငါသူ့အကြောင်းတွေပဲငါရေးမယ်ဟုတ်ပြီရေးမယ်ဟုတ်ပြီဗျာแกจุกูตูเรียนเนี่ยสันนี่เนี่ยแหละที่นี่ล่ะนอกจ๋าเนาะตรงเนี่ยอดุทุ่งนี่ล่ะจ๋าล่ะไม่ติดตัวเนี้ยเกษาสิทธิ์มันได้ไม่มาอูเว้ยโอเคสาอูไม่พี่ชื่ออ่ะมันไม่พี่อ่ะจ๋าเนี่ยเอ๊ะนี่บาเปลี่ยนไหนเปลี่ยนอะไรไม่กล้ามาล่ะบาเปลี่ยนมาแหละเอี้ยอยากจ๋าบ่เนี่ยเปลี่ยนไม่ได้ต้องญาชีว่ะเลยไอ้อีเจ้าเปลี่ยนอย่างเงี้ยเลยยันพี่อ่ะนะเว้ยอัพแต่เนี่ยมาสิทธิ์เนี่ยตะเกเว้ย
ဒီနေ့ကလည်းဟဲ့တယောက်နဲ့တယောက်ညှိကြပါဦးညှိလို့မရလို့ပေါ့ဟဲ့ယောက်ျားတွေကလည်းကောင်းတယ်မှာပတ်စံပတ်စံပတ်စံလည်းရှိတယ်အဲ့ဒီပတ်စံရလာရင်လေအဲ့ဒီပတ်စံကိုဘလို့ပြန်ထွက်ရမှာပဲချောင်းနေရတာအခုခေတ်ကြီးမှာလေကုန်စရာအပေါက်တယ်ပလားနေရပဲပျက်စီးခြင်းလည်းအဲ့လိုလေပျက်စီးခြင်းလမ်းမော်တာထွက်ကြည့်ကြက်တောင်းမှောက်ကြမှာလို့လေငါတို့စိတ်ညစ်တယ်ကဲပြောဘာပြောဒါနားမလဲနည်းတော့ဘလို့ဖြစ်ရလဲဆိုတော့ဒီဟာကဒီမှာဖြစ်လေဒီအပေါ်ဟာဒီအောက်မှာပြန်ဖြစ်ရပါဩဒီလိုကြာလို့လွယ်လေးပဲသိတာပဲဟာသိရင်ဘာလို့မေးသေးလဲဘာလဲမမေးရအောင်လားမေးပါဗျာမေးပါဖြစ်ရပါဦးကြီးအမထမင်းဆိုင်ဝိုက်လားပြီးပြီဘာလို့အဲ့ဦးကြည်ရံဦးကြည်ရံနဲ့ခေါ်နေရလဲဟာ GM ကိုဦးကြည်ရံလို့ခေါ်တာပေါ့ဘာလဲခေါ်တာမကြိုက်ပါဘူးမကြိုက်ခေါ်တော့နော်ကြိုက်ပါလေဗျာကဲကြိုက်တယ်လို့ခေါ်ကြိုက်တယ်လို့ခေါ်ဆက်သက်ပြီးရောရုပ်ကွာလေချက်ပြီးရှိခင်းနေတဲ့ပါဇက်ကြီးကလည်းနေလွတ်တောင်းတက်ချိတ်လို့အေးအဲ့ဒါကြည့်ထားရင်အဲ့ဒါကလေးမလုံမီပုံကလေးလုတ်ပြီးပုံကိုကြည့်နော်အေးက9ယောက်ကြားရဲ့မျက်နှာကလာကြည့်ပြီးတော့ဟေးယောက်ျားရဲ့အိုက်တိုင်းဟမ်အင်းဝင်ထွက်တည်းကတအားများတော့လေနည်းနည်းလေးကြည့်ဖြူးဆက်ပြပါနော်ကျမဆီမှာလည်းကအလုပ်တွေအများပုံပြီးလို့လေနော်သိချက်ဖက်ဆက်လက်မယ်စိတ်ချပါဟုတ်တယ်ဒါလေဒီရောမှရှိရဝန်ထမ်းအားလုံးရဲ့စီးရင်ပါဟာဟုတ်ပြီဒါဆိုရင်ကျွန်တော်ဒီစင်းရုံ MD ကိုဆက်တင်ပေးလိုက်မယ်လေ။ဟုတ်ကဲ့။ပြီးမှပဲဝန်ထမ်းတွေလာစားတို့ဦးကိစ္စကြောင့်ဆက်စီတင်လိုက်တော့။ဟုတ်ကဲ့ပါ။ဟုတ်ကဲ့။ကျပါလား။အဲ။နိခဏနေဦးလေနိ။ကိုသူတွေကပြောကြရှိရဲဆိုဆက်ပြီးပြောလိုက်လေ။ဟုတ်ကိုသူတွေညာကျွန်မ MD ကိုတော့ပြင်ပြလိုက်ပါမယ်နော်။ဟုတ်ရရတယ်။ MD ကအပြင်ထွက်သွားလို့။ MD ပြင်သွားလား။အဲ့ဆိုဦးလာမြင့်ဦးလာမြင့်ကိုပြန်လိုက်ရတယ်ကြားရမယ်နော်။ဦးလာမြင့်ဒီနေ့ရုံးမတက်ဘူးလေ။ဦးလာမြင့်ရုံးမတက်ဘူး။ဘာလဲမသိဘူး။ဘာလဲလဲဘာလဲလဲဘာလဲလဲမွေးတော့လားမွေးတော့လားမွေးတော့လားအစားမလို့အစားမလို့တော်လားနေကိုသူတွေကိုဆက်ပြီးတော့ပြောထားလိုက်နော်ကိုသူတွေခဏလေးနော်ငါတွားလိုက်တော့မှဆက်ကြိုးဆက်ပြောပြောလာပြောလာပြောပြောလာပြောလာဟုတ်ဆော့ဆော့ကျွန်တော်ပြောစရာရှိတယ်ဆိုဘာများလဲမသိပြောတယ်ဩကျောစီရတော့ရှိတယ်။ဒါပေမဲ့ဟိုလေဒီနေ့လည်းဒီတော့ဒီစားချင်တယ်။ဒီနေ့ဆိုရင်မနက်ကတကယ်ပြောရတာဒီနေ့မီးကျင်တယ်။မင်းချင်းနေရစီဟုတ်အဲ့လိုအရေးစုံမစဖြစ်ပါနဲ့ကျွန်မကြောက်ဒီလိုပုံနဲ့ရင်းနေရတော့တင်းအောင်တင်းအောင်ဒီလိုပြန်ပြောင်းမအောင်ပဲလေနော်အဲ့ဒီကွာမင်းကစဘာလို့ပုံဖြည့်စီးပြီးကဲပါလေဟိုဒါဆိုလို့ရှင်လဲဘာဖြစ်လဲယနေ့ကျွေးတူစားကြမယ်နော်ကောင်းတာပေါ့ဘာဖြစ်ယနေ့ခုနှစ်နာရီနော်မိမင်းလည်းရောဗျာကျွေးတူစားမယ်လေသူမင်းဖိုင်ကြက်ခဲ့ပြီလေသူကျမကအိုရပေါက်ကြလာလို့ပဲတော့ချိုးပြနေရတယ်ပြောတတ်မအောင်ဆက်ရှိကြည့်ပြောပါတိလား
တယ်ဘာဘလို့တိမာလဲပြောမှမပြောရသေးတာအဲ့ဘာလို့တိလာလို့လာမလို့ပြောပြမလားဒါအေးပြောပြောပြောဒီလိုလိုရလေတော်ရာကိုမဖန်ကနေကြလို့ရှင်ခမင်းဖိတ်ကျွေးမယ်တကယ်တင်ငုံကြီးကနဲလာပြီပေါ့ဒီမှာနဲရုံနေမကောက်မျိုးပါမျိုးပါလာတော့မာကောင်းတယ်ကောင်းတယ်နင်းနေတော့ဝမ်းသာနေဟုတ်ကဲ့တော်ရာငါဒီဘက်ရောက်မယ်နော် Okay မြစ်ကျော်စရာကတကယ်ကြီးပြောကြာစိတ်မပါတယ်လို့ ਨੇ မတော်တာကဲကဲလှုပ်နေ啊ကဲကဲတော်တော်ဖြစ်ပါမလားဖြစ်ပါတယ်နင်အဲ့လိုချီလိုချောက်လိုဖြစ်နေလို့ဟိုကပါသွားလိမ့်မယ်နောက်ဆုံးတော့ကြည်啊ចောင်ကလေးអូនနဲ့ဇေယျပူလေးဟာចောင်ကလေးမျက်နှာဇေယျတောင်မှကျိုးပါဟဲ့ចောင်ကလေးကပြက်တာကြောက်လို့អូនနေပြီဇေယျကလည်းတောင်မှမကျိုးနိုင်တော့ပူလီကိုဖြစ်နေပြီနင်အဲ့လိုဒီလိုလား25မိနစ်လောက်ကြာလို့ရှင်လေဟိုမှာပုံစုပတ်စက်တွေဖြစ်ကုန်လိမ့်မယ်ဟာမတော်တော့အားနာတယ်ဟာနင်အဲ့လိုအားနာနေတယ်နင်လုံသွားနေစတိလိုက်တော့လို့လားဟိုနင်ခံစားနေရတာငါသိပါတယ်ဆန်နေရဲ့ဒီဘာမှလောက်ဆရာမလို့ခီးသွားဟန်လဲပေါ်တယ်ကမြင်ဝင်သွားပြီးတော့ဥတုတွေမြင်တာလက်တက်နေရာမနေတာပြောကမှန်သူ့လိုလိုမျက်ရှည်ရောက်လာပါလိမ့်မယ်ဟဲ့တော့ပါလေအချင်းရှိနေတဲ့တလုံးတော့နားထောက်ပူရင်လည်းခီးဆက်တော့မလို့လားဒီမှာကိုလိုချင်စူးစမ်းအထောက်မှုတော့ရှိရမှာပေါ့ဟာခဲတော့ပါတော့ဟေ့ကိုလေဟိုလေဘောတီးွားလာအိုးရေရေတရှိတော့ရေကိုဖြည်းဖြည်းဖြည်းကောက်ပါဘောစစ်ဒီရလာဟုတ်ဟုတ်ပြီပါကဲစာရေကြီးပဲလဲတောက်နေတယ်လေဒီနေ့ထက်စားနော်ချင်းရနည်းနည်းစိုးနေတာမသိဘူးကျွန်တော်အဲ့ဒါဘိုက်ကတိတ်မစောင်းဖြစ်နေဟုတ်တယ်နည်းနည်းတော့စိုးရတယ်ဟိုတော်ရဟာလည်းလေဟိုမနေ့က9နာရီလို့ပြောလိုက်ပြင်မယ်ဟိုရုံးကလည်းဒီတစ်ပတ်ဆင်းသွားတော့လေဟိုစိုးပြီးတွေ့ကျင်စောနဲ့9နာရီဆိုပြီးပြန်ပြောင်းချင်းလိုက်တာနည်းနည်းလေးစိုးရတယ်နော်ဟုတ်တယ်ဟုတ်တယ်ပြန်အဆင်ပြေလားအပြေတယ်ပြေထပ်ပါပြရအောင်ဟာလုံလောက်တယ်အများကြီးပဲလေကျွန်တော်ညောင်းနဲ့စားပါဩတကယ်တကယ်ကတော့အိမ်မှာကိုယ်တိုင်ချက်ပြုတ်ကြည့်ချင်တာဩတမဲဟိုရုံးတစ်ပတ်နဲ့ဆိုတော့မအောင်လေဟုတ်ဟိုအလ
ာဘတ်တဲ့အချိန်ပြရလို့မအားရမဟုတ်ဘူးနော်။လာသိတင်စရာမလိုပါဘူး။ဟုတ်တာပေါ့။လောက်ကဖက်နေဖြစ်နေလို့။အဲဒါပေမဲ့လည်းဟိုအိမ်မှာကိုစားဖို့အတွက်ကတော့ကိုပဲချက်တာပါ။အိမ်ကိစ္စတွေကိုလောက်ကတည်းကမင်းရှောမိဘူးကြာအင်တန်ရှင်ရဲ့ချက်တာပြုတ်တာအကုန်လုံးဟိုနောက်ဆိုလည်းကိုပဲလောက်ရပါမလား။အဲတော့ကိုလုံးကအမမရှိရတယ်တင်ထားလား။အထင်တော့မသေးနဲ့ဘူး။ငင်းပြူထားတဲ့ဝိထုတွေကတော်တော်ကောင်းတယ်နော်။ဟဲ့တော်တော်သဘောကျနေပြီ။ဟိုဖုံးလေဒီရဲ့ရုပ်ကိုကြည့်ပြီးတော့တင်စားတာလား။တော်ကောင်းတယ်ကွာ။ဘာလဲကွာ။ငကြီးကြောင့်ကြက်တင်ကသပင်ပေါက်တလို့တောက်တောက်တင်းတင်းနဲ့နှစ်ချင်စရာ။ဟဲ့။ငါရဲ့ထဲမှာနှစ်ချင်စရာမပါဘူးလေ။အဲ့ဒါငါအကြိုက်ငါထည့်လာငါကြိုက်လို့ထည့်လာတာ။နော်အခုကလာပြီးတော့ရေးရမှာ။မရမယ်။ထားပါဦး။ဒါပြီးမဲ့ဗာဆက်ဖြစ်အောင်မလို့။ဒါပြီးရင်ตุ๊ดบ่วะมาดิกูไม่มาตริยาฮะดิงาไอ้นั่นมาติ่นนี่ล่ะกว่าอ๋อติ่นเนี่ยอ้าติ่นไปหญิ่ช่าละเองดามวยดาเนี่ยคลิ้งมวยดาเปล่าเนี่ยไม่รู้ดิงาบาเสร็จยังไม่ติไอ้นั่นมาติ่นนี่ล่ะลูกเปล่าอะไรเนี่ยสิ้นซะเลยงาติ่นมั้ยล่ะไม่อ่ะดิบาเสร็จผิดมั้ยเลยสรุปติอ๋อฟ้องนี่ดิฟ้องเสร็จพี่แล้วงาอมี้โหเนเน่ซ้วยจี้อ่ะเออสุบซ้วยเนี่ยมี้โหเปลี่ยนแห่ไก่เลยเนี่ยโหคุยสรุปเฮ้ยมาเย็นไห้มาเย็นนี่มาเย็นนี่เนาะกูก็ซะละတို့ဘယ်တော့ကျွန်တော်ဖုန်းပြောပြန်ပေးမှာကျွန်တော်စိတ်ရင်ရှိတော့ဘူးနော်အာရဲကိုတိုင်လိုက်မှာဟမ်အေးဒီမှာနင်ဒီဖုန်းကိုလွန်ချင်နေဆိုရင်အခုချက်ချင်းမစ္စတာကက်တာကိုလာခဲ့10မိနစ်တွင်မှမရောက်တော့နင့်ဖုန်းပြန်မရအောင်မှတ်ဟာလာခဲ့မှာလာခဲ့မှာတကယ်ဘာမှမဆိုင်ပါဘူးဆိုမယုံဘူးလိုက်တာလားမတော်တာတော့အားနာတကယ်
ဘာအားနာစရာရှိလဲကိုပြောပြီဘာမှမဆိုင်ပါဘူးဆိုတကယ်ဘာမှမဖြစ်တာခင်ဗျတကယ်နော်တကယ်ပြောပါပြီဒီနေ့ဒီမှာစားပြီးလို့ရှိရင်ပြဲသွားခြင်းလဲဘာထပ်စားခြင်းလဲဘာလုပ်ခြင်းလဲအကုန်လုံးပြောတကယ်ပါတကယ်ပါရုံးအောင်အဆင်ပြေရတယ်ခွေးကြွေးလားအဲ့ဆားလက်ဆောင်ခွေးကြွေးလားဘာတို့ရအစားတော်နေနေအိတ်ခံတာပဲဟာအားနာစိမ့်ကြအဲ့လိုကြီးမလို့ပါဘူးတို့ရလည်းညငါအဲ့ခါစရာအဲ့ဆိုလေကျွန်တော်လည်းကစားနေရတော်တော့ကစားမယ်ရလဲမဟုတ်ဘူးကျွန်တော်ဖုန်းပြန်ပေးပြီးပါပါညကိုပေးကိုခေါ်လိုက်တာရှော့အမလေးညမနေလားညမနေလားတော်ပါသေးဘာမှမဖြစ်လို့ခင်အဲ့တော့မျက်စိမျက်နှာပြက်နေတာအကြောင်းမရှိပါဘူးဗျာ။ဟုတ်ပါဘူး။မဟုတ်ပါဘူး။ဒီဘိုင်းကပြောနေရ။ဟေး Hey! ဒါရီရှင်းကိုပတ်စံတော့ကျွန်တော်ခေါ်တာဟင်။မဟုတ်ဘူး။ကျွန်တော်ကလည်းမပါဘူး။ Hey! နေဟာလေ။အလိုက်ကန်းစုံကိုမသိဘူး။ဘာလဲ။စိတ်ညစ်အကြမ်းပါအခြေတက်ကမျိုး။အော်အပြီးပြီ။တီတီတီစိတ်ညစ်ပြီ။မျက်ရည်ဝိုင်းရဲ့အကြောင်းရင်းကျွန်တော်သိသွားပြီ။他讲不他讲不讲不讲不到了我到了你现在我先不给你讲不给你讲不留了吧我就把朋友给你哦好的啊但是这条路多少年来走的呢多啊妈三年有空是吧哎我来接啊，没闹的。哎呀，怎么样？哎呦，今朝我们爸妈批到没？哎，今朝我弟弟留言，风那边不也？对哦，记住。他原来爱看的时候，今朝我记住洗澡，爱记住今朝变色，喏。有一股骗你的，别在那里阿了我，今朝哪里都不会报的。哎，别在那里不如去西安买水泥来哦，今朝不变的。今朝啥意思吧？ကျွန်တော်အဂျင်စီကျွန်တော်အတွေ့ခေါ်တွေကသုံးဝင်တယ်အားမခံဘူးဒီမှာကွယ်အဆိုနောက်လို့ရုံးဆက်လိုက်မယ်ဟုတ်ကဲ့ဒါပေမဲ့ညို့ကအချက်တစ်ချက်ပြောတယ်တိချက်ကဟောဒေါ်ကြီးလို့ဘယ်တော့မှမခေါ်ပါနဲ့ဟုတ်ကဲ့တိချက်ကခုနကဖြစ်ပျက်တယ်ကြည့်ပြီးဟောအထင်မသိလိုက်ပါနဲ့နော်အဆက်ရှင်းမယ်မတော်မယ်ဟုတ်ကဲ့ကျွန်တော်တော်ရီကိုလေခေတော့မှလုံးဝလုံးဝအထင်မသေးတော့ဘူးကျွန်တော်အထင်မသေးဘူးကိုကြည့်ရှင်းမဲ့ဆိုတာကျွန်တော်သိနေရပြီ။ဟဲ့ဒီကခုမှစားမှုပြီကွာစားမယ်တူတော့လာလို့မလာသေးဘူးပြန်ခေါ်လိုက်ပါစာမြန်ထည့်ပေးရအောင်ဒီမှာရောက်နေခုဇလန်းကတော်တော်ကြီးကိုရှုတ်ထွေးလာဘာဖြစ်လို့လဲဆိုဆော်ကြီးကဒီဆက်မှာသူ့ပြင်းနေတဲ့ချိန်မှာအဲ့တော့ဘေးကြီးကဒါလဲလာဟွာတခြားစမောလေးနဲ့တွေ့တာဆော်ကြီးပတ်လက်လန်းတာဗောဟွာဟောဒီပုံစံတိုင်းနဲ့ဆိုလို့ချင်းဒါမင်းတွေ့တာဇလန်းအစ်တတရဟမ်ဆက်ကတစ်တော်တော်တစ်တယ်ဟာမင်းစမ်းသာကြည့်ဒါသူ့အပိုင်ပစ္စည်းပါလို့ကြင်ညာထားပြီးကမှာစမောလေးကဝင်ဆွဲတော့ဆော်ကြီးတည်ပြီဗောကွာမင်းကလေပြန်နော်အဲ့ဒီဆော်ကြီးနဲ့မင်းနဲ့ဘာဆိုင်လဲအေးဟုတ်တယ်ဟာဟမ်ဟုတ်လေဘာမှတော့မဆိုင်ဘူးလေကွာဟိုဒါပေမဲ့ငါဆိုင်ဆရာငါအေးလေဆိုင်ဆရာဆိုတော့ငါမလှပတဲ့အရာတွေကိုငါစပအောင်ဖန်တီးရမယ်ဟိုဒုက္ခရောက်နေတဲ့လူတွေကိုငါကူညီပေးရမယ်အကူအညီလိုအပ်လေတဲ့လူတွေကိုလည်းငါဟိုဖြည့်ဆည်းပေးရမယ်အပြီးတော့နေပေါ့မင်းကဆိုင်ဆရာလားရဲလားညကူညီတာတွေပါလားဟုတ်တယ်ရဲတော့မဟုတ်ဘူးလေကွာ
nga taw win thi pi thu taw win thi pi thu oh taw win da ko ne tani ye a ba tami ye ni ti ye taw da ku nyi ya me ko taw win shi de ne ngwa le ji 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 chan na na me ya ko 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 tai a tin ji ha ji ye ji de no ba law ji de so na ha ja me no nga pya he ji ya da ma la he ji mo le me ya le ba ja ja ne ya le di ma nga ko nga ba law tin ji de so na phan ja ya di phone ai li set ko sat la sia ya me me no myo ji lai nga pya ma a da pyo da no sa jin na le shao pi sin na me ne no ji chao pyo le la me no twe သူများမဒနာရီစာလေးတွေငါချန်ထားတယ်အားရပါရစားကြဒါမဒနာရီစာပေါ့ဟုတ်တယ်ဒါမဒနာရီစာသူဟိုအစားစာတွေကိုအမစတားဆိုတဲ့စိုက်မှာဟဲ့ဟဲ့မစ္စတာဂီတာပါဟာလားအဲမစ္စတာဂီတာစာကြီးမှာအားပါတဲ့ရစားလိုက်ကြစားစားရစားစားမဟုတ်မလွယ်ရောစံနေနဲ့ငါ့ကိုတကယ်ရှင်ကြည့်တော့မှအလှအပရောအရေးအချင်းနဲ့အလောက်ကန်ရာလို့ရပါငါ့အပုံကြီးတာနေတာကိုသိပြီးတော့လာတောင်းမနာပဲဖြစ်ရတယ်
ไม่เนี่ยเนาะสิ่งนี้เสียใจจริงๆนะลูกสิ่งนี้เนาะพ่อตาอุ้มเลยเขาเนี่ยเล่นนอกบ้านเลยตั้งใจไม่ตอบเต็มใจดีกว่าจริงๆสิ่งนั้นมีอะไรคุ้มเสียเลยไอ้ลุยเนี่ยโดยเนี่ยมาม่าไอ้ลุยเนี่ยมาม่าเนี่ยลิโอ้ตัดดูเยลุยสุดอ่ะเจ้าหนีไปที่พี่เขามาตีใจเลยอ่ะ ไปอ๋อมาม่าเลยเจ้าเต้นนี่เฉยๆว่ะล่าสุดจุ๊ยจ้าผู้เป็นจ้าสิ่งเจ้ามาตัวเลี้ยวปอบีกับพี่เข้ามาไปนั่นคือว่าเจ้ามาม่าเลยไปใจนี่จ้าเลยม่าไว้ไม่รู้จุ๊ยจ้าเลยดูเรื่องมาไอ้ลุยอ่ะตีจ้าเบาเบาปามเลยแต่พี่แม่ม่าก็ไอ้เฉยๆว่าเราดีดูอยู่กางกางทุกข์ใครไปบีโร ข้างๆที่ดีเนี่ยนี่ไม่เคยเลยแต่แม่กูดีว่าไปอย่างเดียวเด็กขาจ้ารอมาที่เลยที่เจนนี่ไปเลยน้องพี่รอพ่ออะไรชาเจนนี่ไปปูสุรากูเนี่ยแต่ดูเยลูดันดูดีอารมณ์ว่ะที่ไอ้น้องนี่พี่กูจะไปจ้าไอ้เฉยมาที่ส่งยูดีกว่าเจนนี่รอพี่ว่าไอ้ส่งยูอย่าเลย ชุดเดียวจีมูจ้าสวยกว่าลูมูว่าจ้าละนะสิโอ้มาม่าตัวก็ทุ่งเสียงพี่ไปโยกูแต่ยูดีพี่สิมาโรตีจ้าเลยเดี๋ยวไม่เข้าใจว่ามาม่าเลยกูงี้เรียกไล่ใจท่าเรือรู้สิโอ้เชิงวิใช้ตะปีเช็ดซาลุยเอ็นเจลุตบอท้าไปโรมาซาดีลุใช้มาเช็ดไปเนี่ยท่าท่าละไอ้เชิงมา กำลังเงี้ยเงี้ยช่อช่อลิ้นเดียวกันเวลาเลยอะไรวะเวลาโอ้โหลุยอะโหลุยอะนักคู่นักบีกันอยู่พี่ไปอยู่โหเงี้ยกันดูเลยตัวไปอยู่ท่านไหนดิโอ้ไอ้ดิฉันมาเลยอะไปยังรู้เลยมาม่าเนี่ยดีลุยเนี่ยพี่จอมเอพี่จอมเอพี่แค่นี้นี่บีรู้ที่นี่จะจ่ายยังมาจะใช้เดียวเนี่ยพี่ตัวรู้แต่ยังรู้ว่ามาม่าไหวไม่รู้แต่น้าหนี้จ่ายมาละเข้าใจไหม มีมีดีเจ้าเนี่ยบลูรูปีตีน่าเลยไม่เอาตัวเบี้ยวอะไรฮะเอาวันนี้มาเองไม่เอาวันนี้ถ้าเราใส่เสียรู้ยังตัวโตสิ่งเจนทุบพับตีเงินในส่วนนี้เนี่ยฉันจะดีเลยจ้าลีฉันเอาบุตรมาลาบิโอเพื่อจะมาดูบ่าวมาจับบุตรมาปีนี้ชีสุราตัวจีปีเยอะเลยมันเนี่ยเข้าไปเลยปีนี้ชีเอเข้าไปเลยเข้าไปเลยโมเลยไอ้หรอ มาแล้วกูเยอะมาตัวดำแม่เลยแต่น้าเนี่ยแต่เราวันนี้เดี๋ยวของพี่เนี่ยนะอะไรเนี่ยตีเปียโนไปแล้วจริงๆไอ้เท่ากูไม่รู้ตีเลยไอ้ปาร์ตี้เราเยอะวะรู้เลยมาเอากูไปเอาหน้ามีเนี่ยมีเนี่ยเส้นจิ้มแบบพี่ไปแล้วไปเอาหน้ามาเอาอาจารย์เราไม่รู้ล้อมไหมส่วนจริงๆไอ้เหรอมาเอากูรู้เรื่องมีเนี่ยมีเนี่ยเปียโนเปียเส้นจิ้มแบบพี่จ้อง จะน้องเล็กผมมาบอกพี่ว่าน้องอาจารย์นี่เดียวไหมจะน้องอามาเห็นเนาะผมมาบอกว่าจะน้องนี่ใจนี่ใจใส่มาจู่มือพิสูจน์พี่ว่าเลยจะน้องอะไรใจกว่าเดียวจู่มาที่ยังมุ่งชิมชีสว่าจะน้องสีแค่ไหมสีอะไรพี่มาเลยพี่มาเลยมีเส้นเลยมีพี่มาเลยหรอมาชี้นี่ลองตรงเลยฮิตอะไรเลยโอ้ติดต่อกับกูเฮ้ต้องเราไม่เบี้ยวอะไรได้หนาลึกบ่เบี้ยวมา จะนั่งไหนพงนายอย่างมาไหมจะนั่งเสียชาบิอากูได้ใช่ไหมอ่ะอีบ้าเสียชาบิแล้วพงนายอย่างนี้อากูบ้าไม่ต้องรอสิบวันอ๋อโอเคสิบวันเฮ้ยมาดีอ๋อไม่ต้องรอเนี่ยตัวเองดูแลข้าเลยสั่งโอ้ปากีสั่งชิลวะเลยอ๋อไม่ต้องรอเลยภาษีบีกันเลยอ๋อโอเค妈，没得了，没得。好吧，好行。啊，没好别别。哦，我先批了吧，你这妈没得了，但是你录不下去，复杂的吧。没得了。你没办事拿不来的。哦。妈，没得了，没得。啊，好办的。啊，没得办事别个了。好啦。好吧。其他就录下，你再录下。哦，下来。好没事。下。这个。OK， 下来。
sih lagi. Oh, cuci. Oh, benci dia sih. Love you forever, baby. Nama dia dia baby. Iya. Tua, tua lah tua. Majujin lo tu baru parti pada ni lah. Yang jamnya lojin itu awal. Tasi ni lagi. Hari kuda kari kata kari dia ni mah. ตัวเราเนี่ยแกงอะไรจ้ะเฮ้แฟนซีเป็นแม่ตุ้ยไปเนี่ยงานรุ่นเนี่ยคลีดยังตายยังไม่พูดดีไปน้องเป็นแม่ตุ้ยสิว่าสู้ว่าว่าเฮ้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 เ
ลาหยอลาหยอมีเฮ้ยบ่ได้ละไก่ลูกกองลูกบ่กว่าบ่ได้ละบ่ได้บ่กว่ามีดิยินบะเตยอ่ะคันซ้ำหมู่นี่ปามานี่บ่มีฮะซาเนี่ยชี้ได้กว่าอสิทธิ์ดีจ้ะยินบะเตยอ่ะคันซ้ำหมู่นี่ปามาอสิทธิ์ถั่วละมาบ่กว่าเมีย Ala dairy parking lot. U parking dua. Siang topping lu semua. Jom nongli lesson pilih rumah ni. Ni macam apa ni? Naya. Naya macam solusi nak kuih siu ni ni ni. Hey, Benemo, papi dah lede no. Papi lo pula. Ibu yang cakap siapa jauh? Dia ni si ni deh. Ni kau ni. Let hobi tu dia macam. จ้าไม่บ่าวกวยมีหลานมาสอติโลโจบี้มาหาล่ะมีด้วยมีใจดีเลยมีแม่ซาบี้ตองไปเปียวมาซุสอรี่ๆซาอ่ะมาตอเลยอ่ะรู้เลยจนเราพี่ไล่แต่พี่เฉ็ดดิกะยุ้มมาทีก็ทีอ่ะไม่ดีทีอ่ะบ่ทีอ่ะมาตะยงลงทีอ่ะทีอ่ะไอ้โหลไม่ผิดเนี่ยแหมถ้าแต่มาเลยจนเราป๊าๆเลยไปปุ๊กล่ะเนาะบ้านหลานมาแซกกว่าดิอ่ะลงมาพลันๆท่านี่เนาะสายเสียเอายุ่งเลยมะล่ะยุ่งมาเลยกวยยุ่งมาเลยยุ่งมาเลยอะคู่เลยลิ
ရဲ့အတွက်ကျေးဇူးတင်ပါတယ်။ရပါတယ်။ပြီးတော့မမောက်ကျွန်တော်ပြောစရာလေးတစ်ခုတော့ရှိတယ်။ပြောလေ။ဒီလိုပါ။ကျွန်တော်မမောက်ကိုလေဖုန်းလို့ပတ်စံပေးရမှာလေ။အဲ့ဒါဟိုအခုတခါတည်းပဲကျွန်တော်တခါတည်းပဲရှင်းလိုက်လေရပါတယ်ရှင်းလေ။မလွယ်သေးဘူးလို့။ဟုတ်ဟိုအဲ့အရေးကြလေပြီးလို့ရမှာလေ။မင်းရလဲကွယ်ဟိုကိုက်ခန်းဝယ်တာကြာတယ်အရေးကြပေးရတယ်လို့ဒီတယ်လီဖုန်းပို့လေးကိုရပါတယ်။ရှင်းပါရှင်းပါရပါကျေးဇူးရှင်ပဲဥစားတရက်ကိုအတောင်းသွင်းမယ်အော်ရတယ်နော်နေစားပြေးလိုက်မယ်နော်โอเคပေါ့ဒီမှာမှာရဟမ်မင်းပြောတော့တတောင်းဆိုဒေါ်ကြီးရလဲဗျာဒေါ်ကြီးမမှတ်မိဘူးလားမနေ့ကကျွန်တော်အဒေါ်ကြီးတို့ရုံးကိုပို့ပေးတဲ့ပန်းစည်းမှာ level ကတ်ထားတယ်လေပန်းစည်းဘူးက6500ဟို post card က500 900ဒီမှာ1000တတောင်းဒီမှာမင်းကငါအချက်နှစ်ချက်ပြောမယ်နံပါတ်၁ချက်ကမင်းနောက်ငေါ့ဘက်တောင်းအတော်ကြီးလုံးခေါ်ပါနဲ့နံပါတ်၂ချက်ကဒီကိစ္စနဲ့ပတ်သက်ပြီးဒါလောက်ငွေအများကြီးမသုံးပါနဲ့ရော့အဲ့ဒီပတ်စံလေမိမသားစားထားတယ်မိမသားရှင်းလိုက်ဟောပါပြီဒိုကြီးဒိုကြီးလမ်းမလားဒိုကြီးတထောင်နဲ့ဒိုကြီးตรงมอล่ะฮะหามาส่งไหนเรามอล่ะฮะเกียร์เบาะมิ้นอะคู่ตลอดบายลุฮะพอดีอ่ะมิ้นอะคู่ตลอดเฉยบ้งพ่นเนี่ยมาพี่เบ้ทวายบายลุฮะเสียมิ้นกองเนี่ยแหละกัวมาอี้เนวุฒิโหมิ้นไม่ผัดพูล่ะดิมาอะไรเนี่ยอิสิดิกัวอิสิดิเนาะมิ้นว่าแหละอะไรဆိုလို့ရှင်ပါကိုကိုရီးယားကလည်းလို့ပန်းစီပေးတာတို့စာအိတ်တို့ဘာတို့ညာတို့အဟာအဲ့လိုတကယ်အစ်အမှန်မဲ့အဲ့ဒါမင်းပြောတဲ့စကားအမှန်နေတာဆိုလို့ရှင်
မင်းရဲ့အချစ်တွေကအစ်စ်တွေပေါ့ဒါကြောင့်မို့လို့ဒီကောင်ပုံစံကြည့်ရတာနုလားကြာရင်ဒီကောင်နှဲ့တော့မှာနောက်ဆိုဒီကောင်၆ပြီနောက်သမီးလေးနော်အဲ့ဒါငါအဲ့လို၆မှာဆိုလို့မင်းနဲ့ပေါင်းပြီးထိန်းထားတာငါနဲ့ကြတော့အချင်းဖြစ်တယ်ဒီကောင်ငါကယ်ပေးနေမြစ်ပါလားခမရလေးမြစ်ပါလားမြစ်ပါသားပဲဟောင်းမင်းဖုန်းဆက်နေတဲ့လေဒီတဲ့ဘာညာ basically ရိုက်တာအဲ့လိုမဟုတ်ပါဘွာငါမမော်လေတကယ်စေရင်စေတနာနဲ့ကူညီပေးနေရဟာပေါ်ပေါ်ပြီဗျာပေါ်ပြီဆောက်တော့ပါအရင်တော့အပြိုကြီးအဖွာကြီးအတော်ကြီးအခုကျတော့မမကဲပါဗျာမင်းအချစ်ကိုငါဂုဏ်ပြုပါတယ်ငါတော့လေငါယောက်ျားတော်တော်စိတ်နာတည်တာအစတော့တော့လေငါကိုမရရင် तू ရတယ်လေ तू ကို तू ပဲတတ်သေးတော့ဘယ်လိုလို့အစိတ်တောက်ပြီးတင်တော့မလို့ပြီးတော့လေငါဘွားကြီးလုံခြုံဖို့ဘယ်လိုသူတောင်းနေယူပါမဆိုရင်ငါ့ကိုလေမျိုးမျိုးပေးခဲ့တာအခုကြတော့လေငါ့ကိုအစိတ်ခတ်မတတ်ဖို့မနေ့ကမျိုးလုံးထားတာကိုကြည့်နေရတယ်အခုလိုဝင်းလို့အေးသွားရောနင်းတဲ့ကိုသူတွေနဲ့လေအခုလိုဖြစ်သွားတယ်ကောင်းပါတယ်ဘာဖြစ်လို့လဲဟာဘာဖြစ်ရမှာလဲနေစနားကြံချက်တစ်ခါခုံခွဲ့တော့နောက်တစ်ခါလည်းခုံပါပဲလေအခုလိုအချိန်မှာခွာသွားတော့နင်းရနင်းတာမှုနေတာပေါ့ဟုတ်ပါငါ့ကိုကြည့်စမ်းသစ္စာဖောင်းနဲ့ရဟားတဲ့ဘိုက်ရှင့်တိုးလို့လည်းမရဘူးနောက်ဆုံးလို့လည်းမရဘူးအေးဟုတ်တယ်လားဟာလေနေ့ကိုကြည့်ပြီးတော်တော်တရားရတယ်ဟာဟာတော်ပါပြီအပူပင်လည်းမရှာကျင်တော့ပါဘူးတယောက်ထဲနေတာထီးကြံနေဆိုရင်လည်းအေးစမ်းနေဟာဟိုနေ့ကိုလေဟိုပိုးစကတ်တွေပန်းစီကိုပွင့်နေတရားပါအောင်ဟဲအဲ့ဒါတော့ငါလည်းဘာမှမဆိုင်ပါဘူးဟဲသူကတက်တက်ငါအဖြစ်ကိုသိပြီးတော့ငါရှက်ကွဲမှဆိုလို့သူကဝင်ပြီးကူညီပေးတာဒါပဲပြီးတော့ဟိုသူကစာရေးเสียရဟဲ့နာမည်ကဖုံးလိုက်အောင်တဲ့အကြောင်းပဲတက်တက်တော့ကူညီအောင်ဖြစ်နိုင်ဦးနေ့စီကတခုခုမျှော်ကိုတာပဲဖြစ်ရမယ်မလီဟဲငါစီကသူကဘာမှမမျှော်ကိုပါဘူးဒီမှာသူကလေငါ့ကိုကူညီမဲ့လားကူညီနေတာနော်သူကလည်းရလေဟိုနှစ်ယောက်တွေ့လိုက်လို့ရှိရင်စကားနှစ်ခွန်းလောက်ဆိုစင်ပြေသေးတယ်သုံးခွန်းမြောက်ကြတာအမှန်ခထတတ်ကြအောင်ဟဲ့ဘာဖြစ်လို့လဲဘာဖြစ်ရမလဲသူကလူတယောက်တွေ့လို့ရှိရင်စကြင်နောက်ချင်တာပဲတိတာပြီးတော့စာရေးဆရာဆိုတော့ရဲ့သူ့ဘဝကိုဟိုလက်တွေ့ဘဝကတဝက်ကိုစိတ်ကူးရင်ကတဝက်ပေါ့နည်းနည်းတခါတော့လေဦးကြောင်ကြောင်ဒါပဲလေဘာမှမျှော်လင့်ချက်မရှိပဲကုညာဆိုရင်တော့ရိုးသားပါတယ်ဟုတ်ပါလေသူလူကောင်းဆိုတာတော့ညင်းလို့တော့မရဘူးအင်းမြေမေးကြည့်ပါခုနမျိုးချောင်းမတော်တော့မေးမတော်တော့ပစ္စည်းပို့လိုက်လေဟဲ့ဟာပစ္စည်းငါကြည့်ကြည့်ငါကြည့်ကြည့်ဟဲ့တော့ဦးလေးနှလုံးချစ်စရာလေးဟဲ့ဒီမှာကလေးပါတော့ with love ကောင်းစုပ်ငါပတ်စံမများမသုံးနဲ့လို့ပြောထားတော့ငါ့ကိုရွေ့ပြီးကြောက်ပဲဝယ်ပို့လိုက်တာဟွန်းဟုတ်တယ်နော်ချစ်တော့ချစ်စရာလေးအေးဒီကျုပ်လေးကကောင်းပါလေးတော့အထုပ်လေးစောင်းထားလေးအတီချုပ်လေးကကျတော့လေဟိုဘိုကေလေးနဲ့ဆိုတော့ယောက်ျားလေးပေါ့သူမြတ်ကအတွဲလေးပေါ့အဲ့ဒါကောင်ဆရာကြီးတော့အမေတို့ပြရလေးချစ်သူပေါ့ဖိမဲပိတ်ထားမယ်အာကောင်းဟဲ့ငုံကြီးပြီလားပြည်တဲ့နေရာပြည်တယ်ဘုမပြည်တဲ့နေရာအဲ့မပြည်နည်းနည်းလေးဖိနေပြီးစမ်းပါကွာငငယ်ချင်းကเอ้งาตะไกเนี่ยพ้องจิโลตัดสีบาสิบัวสัตไตสัตไตเม้งญะมาเนี่ยงาเนี่ยญาบาสิเนาะตะไกเนี่ยเม้งบาเนาะเม้งบาเนาะซะซะวะจอกยานี่ยอซะละมาวะเม้งไก่ไปยานะเม้งยอวะซูดิมาสายเสียพ้องละอย่างเงี้ยอัจจีฉิกกุมีสุดะลงจีนวัตถุอีอสาสงปี้ตั๋วบิฮ่าซาระเมบ่เอ้ยานี่သောက်ရရှိပြီပါငါအခုထိုးရူစီကိုသွားမယ်အစီအပြေတခါတည်းပတ်စံပါလာဟင်းကောင်းသိကတဲ့ဆိုတာကတော့ဟန်နေရောနော်ဟိုငါရုံရောင်လေးနေတော့ခွင့်တင်နေတယ်ပဲနော်အဲ့ဆိုငါအိတ်တော့နေနေအတွင်းနေရလောက်ချပြန်နော်ေးပါစိတ်ချမ်းစက်ပွားနေတော့ပါကဲကာကာလေးကာကာလေးဟုတ်ပြီဗျာလူတွေမျက်နှာတွေကလည်းအယောင်မျိုးစုံပါလားဒီပေါ်ဖူကောင်မလေးကတဲလှပါလား
စင်ယုံတောင်မြခုံးဆိုတာဒါမျိုးပြောတာထင်တယ်ဟွသူ့နောက်ကလူကြီးရလဲကားပေါ်မှာလူလဲမကျက်ဖဲနဲ့ဘာဖြစ်လို့လိုက်ပြီးအတင်းတိုးကတ်နေတာလဲဟာဒီလူကြီးကနှာဘူးကြီးပဲဒီရွေးချက်မကွာအိုးဘလို့ဖြစ်နေရလဲနောက်ရှေ့ကိုရန်တိုးတာဟေးဟိုအင်းမင်းနဲ့ဆရာကြီးခမရလည်းနေရာတွေအများကြီးရောဘာဖြစ်လို့အိုင်းနာတွေကတ်နေတာတော့ဗျရှေ့ဆင်းမလို့ပါဗျာရှေ့ဆင်းမယ်ဆိုတော့ခမရအပေါ့ပါသွားဗျာဆရာကြီးဆင်းမနေပါလေဆရာကြီးဟိုမိုင်းဒီလိုလားလာအေးဒီမှာထိုင်မိုင်းဒီမှာဝင်ထိုင်လိုက်အေးဟုတ်ပြီဆရာဆင်းမနေဆင်းပြီဆရာအောင်ဝင်နော်အေးပေးပါမယ်ခမရလည်းခမရတရားမယူတော့ပါဘူးဗျဟေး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 လူဟာဗျာခမရဒုက္ခပါပါဗျာနှစ်နေရာသားကိုတစ်နေရာတိုင်းနေတယ်ခမရခိုးမတော့သားမအောင်ဗျာကိုကြီးစားအောင်ပါဗောဗျာညီမလေးအဲ့မှာဝင်ထိုင်လိုက်ဩဒီညီမလေးကကိုဝင်းကြည့်နေပဲဟာပါဘူးကိုဝင်းကြီးနေတယ်တော့တော့တော့အေးမမကြာရပြီမို့ဒီမှာထိုင်ပါအော်ရရရရမထိုင်တော့ဘူးဟိုအားမရနေလာပါထိုင်ပါအော်ရပါလေအားမရပါဘူးဟိုရှင်းရှင်းလားစဉ်းစားပါဘူးကိုဝင်းနေမလို့ပါထိုင်ထိုင်တော့ရထိုင်လို့မရဘူးကြည့်မျက်စိရလဲတောင်ကြီးမျက်စိခဏမင်းမဒီလိုကြည့်ရသေတော့ယူသားထင်ကမိုင်းနေကမိုင်းနေမဆိုင်မရှိတော့ဘူးမဆိုင်မရှိတော့ဘူးမိုင်းကမဟာဟုတ်လို့လားဗျာခမင်းကလည်းအဥ္စာကြောင့်ငရေရောက်တော့မလုပ်ပါနဲ့ဗျာဒီညောပါမှာရှင်ဘာသိချာဖြတ်ထားတာမရှိတော့ဘူးဘာပဲပြတ်တာပဲအဲ့တော့ဘယ်လိုလုပ်ရှင်လဲအော်ဆိုင်ပြတ်လို့လည်းမရှိဘူးမှာတိုင်းတော့ပဲဘယ်ကခဏမောင်းဗျာဘယ်ဖြစ်ပါမလဲဖြစ်ပါမလဲဘာလို့ရေးရေးတော့တော့တယ်ဘယ်လိုလုပ်ပါလဲရဲစခန်းမှာမောင်းပါလေရှင်။ရဲစခန်းမှာမောင်းပါနဲ့နော်။ရဲစခန်းမောင်းမောင်းလို့ပြေးမလားဒီမှာတရားခံကြအောင်မလေး။ဟေးအမဘယ်ဦးစင်းလာလဲ။ဘယ်ဦးစင်းလာလဲ။နော်ရဲစခန်းမှာမောင်းကျုပ်တရားခံကိုတိထားပြီ။နော်ဘယ်မှာလဲတရားခံ။မြရတယ်ဗျာ။ဒီမှာလေတရားခံ။ဟာ။ဟေးလိုက်လား။ဘယ်မှာလဲဆက်ကြလာလဲ။နော်။ကျွန်တော်ကကားပေါ်ဖြစ်လာတယ်။မြရမျက်လုံးကជីကန်းတောင်းမောင်းရှောက်ကြည့်နေကျုပ်တည်ယူလိုက်။ဟေးကျွန်တော်မြည်။နော်ဘာလို့ဒီမှာလှုပ်ရှားနေကြာပြီလားဟမ်ဘာတိုင်းမှာဘာပိုက်တူလဲဘာပိုက်တူလဲဘာကြောင့်ခဏနေနေတာဟုတ်တာဒီမှာဒီမှာလေးပတ်ဆိုင်ပြန်ရင်ကျင်းလာကျင်းတဲ့တယ်ကျင်းတဲ့တယ်အကြီးတယ်နော်ကျင်းတဲ့တယ်ပြန်ပြီးလို့လားပြန်ပတ်ဆိုင်မရှိတော့ဘူးပေါ့ခင်ဗျာဘာလို့ပြန်ပြရလဲမမနေရကိစ္စအောင်ငါဘာလို့ပြန်ပြရမှာလဲဟာခင်ဗျာတော့ကျုပ်မိမမလို့အဲ့တော့ဒီကန်ကြီးကြည့်နေရနော်ပြောလဲမှာတော့ကြောက်လို့ပြီးကြပြီးကြည့်လာတော့အေးမရိုက်တာပဲဘာကြီးတဲ့အတူရတော့ပါဒီမှာအားလုံးကြည့်နေအဲ့ဘိုက်ကအတူလားအစ်စ်လားကျုပ်ပြမယ်ဒီမှာကြီးပြတာအင်းအင်းပြအစ်စ်ပါဝဲအစ်စ်ပါမိုက်ပြပါဟုတ်တယ်အာခင်ဗျာနည်းကျွန်တော်ကြည့်တာလေနားမကြည့်တာလေနားနာလားခလေးမိုးချင်လို့မလဲရပါနေစောက်ပါလာပါညီလေးမင်းဆေးအောင်ပို့ပေးလိုက်ပါဆယ်လို့လေခင်ဗျာလေဟာလူမှုရေးရတော့မင်းလုံးအောင်မှာပေါ့ကွာပို့ပေးဟာကျုပ်လည်းမဆိုင်ဘူးလေမင်းတာဝန်ယူမလားမယူလားပြောမယူပါဘူးကွာကျုပ်လည်းမဆိုင်ဘူးခင်ဗျာဒီမျိုးသမီးတစ်ခုခုဖြစ်လို့ကတော့မင်းကငါလူတတ်မှုနဲ့ထောက်ထားမှာနော်ကျေးဇူးပါဘုရား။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 ကျေ
ဆင်မခလေးကပုံမှန်မဟုတ်ဘူးလက်ခုံမှုရောမှာအဆင်ပြေလိမ့်မယ်သူ့ဖေကိုလက်မှတ်ထိုးခွင့်ထားလိုက်ဒီဘက်ထားတယ်ကိုပြင်ဆင်ထားလိုက်မယ်နော်ခလေးပြင်လက်မှတ်ထိုးမယ်ဆင်မလည်းကြည့်နေရတယ်ရှင်းုံပြောနေရတယ်ကျွန်တော်အဖေလက်မှတ်ထိုးရမယ်လေဆင်မကျွန်တော်ပြေနေမှနေရဆင်မရဒီခလေးရဲ့အဖေကိုပြောနေရတယ်အာဆင်မလည်းဒါကျွန်တော်ခလေးမှုဦးရကျွန်တော်လူပြိုအာအမလေးနားလိုက်တာရှင်းဦးကြောင်ကြောင်လုံးနေတယ်ဒီချိန်မှာခလေးရဲ့လူကြီးရောအရေးကြီးနေတယ်ခဏနေခဏကျွန်တော်မေးမိမယ်နော်ဘာကြီးလဲခဏရှောက်ကြမ်းနေဘယ်လိုခေါ်လဲရှဲဦးဦးရဲဦးနားလိုက်တော့ခလေးကိုရဲဦးမသားတဲ့ကြီးဆိုဘာဘာကြတော့တောင်းလို့ဆောင်ထိုးမောင်ကြီးတဲ့တယ်လည်းမသိဘူးဟာဒီမလာတဲ့ဟိုဟိုနားလိုက်တော့ဆောင်ရတော့ခွဲပြီးတော့မိုးရမယ်ဆိုတော့ခေါ်သွားတာခွဲမိုးရမယ်ခေါ်ပြပြပြ Congratulations ပါခင်ဗျားသမီးယောက်ျားလေးမွေးလေခင်ဗျားသမီးတက်ကံပေါ်နေနောက်ထပ်5မိနစ်တော့နောက်ကျရင်ခလေးရောလူကြီးရောစိုးရင်ရတယ်အခုတော့ခလေးရောလူကြီးရောကျမကြီးပေါင်းပါလေခင်ဗျားခလေးတယောက်ပဲဖြစ်ပြီဟုတ်ပြီဇာပြောလို့ပြီလားဟုတ်ပြီအဲ့ဒီငါမနဲ့တော့နေသေးရမှာကျွန်တော်ဆရာတယ်နော်မနဲ့ထက်တိတ်ချင်းနေတာနော်ဒီမှာတော့တခါလည်းတိတ်လိုက်ရင်လည်းအဲ့တော့ကျွန်တော်ကလေးမဟုတ်ဘူးဟာ sorry ဗျာဒါမျိုးကဖြစ်တတ်ပါလေခင်ဗျားတို့အင်တော်ရေးပဲပြည်လျောင်ဆင်းရအောင်နော်ကျွန်တော်ခွင့်ပြုပါဟုတ်ဘယ်အင်တော်ရေးကိုကျွန်တော်ပြည်လျောင်ဆင်းရမှာလဲခလေးပဲဒိုင်းအနောက်ဆက်မုန်းတော့ဒိုင်းနောက်နဲ့အာဒိုင်းလေမျက်လက်ကတော့ဒိုင်းလို့ခေါ်တယ်လေအဒိုင်းလို့ခေါ်တာဘာမှမဖြစ်ဘူးဗျာပြောရတာကြည့်ရောတင်းကျွန်တော်အဲ့ဘက်ကြီးတည်းလင်းငယ်လို့လို့လင်းကြီးလို့လို့ကိုယ့်ကိုဘာမှမလုပ်မသိတော့ခဲ့ပါလာရယ်စိတ်လျှော့လိုက်ပါဒီမှာဘာပဲပြောပြောအခုလိုမျိုးမတငယ်ချင်းချူချူလာရအောင်ကူညီတာအစဆုံးပေါ့လေဟိုကလေးကထွက်သွားတဲ့ဒီပေါ့အဲ့လိုကူညီတဲ့အတွက်မမကျေးဇူးတင်ပါတယ်လာရအောင်ထူးဆန်းပါကျေးဇူးတင်ပါတယ်ဒီပါလေပြောလို့တော်တော်ရင်ကြီးလာပြီလားဘာတော်ကြီးလဲနေဟာလေစကားအကောင့်သုံးဖို့ပြန်ကိုပြောလို့မရဘူး။နေပြောလိုက်လို့တခြားလူကလေစိတ်ဆင်းရဲရောဆိုနေတော့တော့ပြောတယ်ဟုတ်လား။ဟုတ်ကျွန်တော်ချစ်လို့စား။ဘလို့ဘလို့ဟင်ဟုတ်လေ။ဟိုအတော်ကြီးစိတ်ဆိုးရင်လေဒီလိုဖြစ်သွားရင်မျက်နှာလေးကအရန်ကိုချစ်ဆရာကောင်းတာ။အဲ့ဒါကျွန်တော်ချစ်ပြီ။တော်တော့အေးချစ်ဆိုတဲ့စကားကိုခဏခဏမပြောနဲ့။ဟာဒီမှာမြို့ကအချက်နှစ်ချက်ပြောမယ်။တဲ့ချက်ကငါ့ကိုအတော်ကြီးလို့နောက်ဘယ်တော့မှမခေါ်နဲ့။နှစ်ချက်ကခဏလို့ပြောနှောင့်သွားမလို့တဲ့စကားလေငါ့ကိုဘယ်တော့မှမပြောနဲ့။ဗျာအနောင်တော်မလွတ်တဲ့စကားဆိုတာချစ်စရာကောင်းတော့ပြောရလားချစ်တယ်လို့ပြောတော့ပြောရလားတိတ်စာလုံးဝရတဲ့မရဘူးလားပြောလို့မရပါဘူးချစ်တယ်ဆိုတော့မပါဘူးလို့ပြောရပါအဲ့ဒီမပတ်ရဲ့ကြောက်ကြာဒီနေ့ရောက်ရအောင်ပါဟမ်ရောက်ရအောင်ပါရောက်လာအောင်ပါဒါမှကကျွန်မဖုန်းဆက်ထားတယ်တော်တော်တတ်တယ်ယူတော့ဟောချောမာလေးချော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 မာလေးပါချောခင်ဗျာခင်ဗျာချောမရှိတော့ဘူးဗျာချောချင်းအောင်ဟာချောစိတ်ချစိတ်ချစိတ်ချင်းပြောင်းလို့စိတ်ချင်းပြေးပါအောင်ပြောပြပါစေဟိုရှင်းမဲ့မေးရတယ်မရှိတော့ဒီကိစ္စပေါ်မှာမရှိတော့ပြောတာဟုတ်ခွန်ခန်းနဲ့မှာမွေးပြီးသွားပြီယောက်ျားလေးမွေးတယ်ခဏနေလာလိမ့်မရှင်းတရားပဲစမလေးချောယောက်ျားလေးမွေးတယ်ဟာချောယောက်ျားလေးမွေးတယ်ချောဟာတားလိမ့်မယ်ဘယ်မှာလာတားလိမ့်မယ်ဘယ်မှာလာပါချောချောဟာချစ်ရလားရလားပြောပြောဘာကြီးရလဲ။သူများတွေကအေးအေးတောင်းတယ်ကိုလာပြီးဘာဘာဘာသာကြီးရတယ်။မင်းကသစ္စာပါ။ညဟုတ်တယ်ခဲ့။မင်းအေးကိုဘယ်တော့တောင်းလဲ။အရင်တော့ငါတို့ထက်ပိုတောင်းနိုင်တဲ့ကောအခုမှအေးတွေပြောင်းတောင်းနော်။ကြီးကြီးကျယ်လာလေ။ခဲ့အောင်နေနည်းနည်းပါမင်းတို့ကလည်းကွာ။အခုအချိန်နဲ့ကအရင်နဲ့ကုနေမကြည့်ရဘူးလေ။ငါ size ကြီးဖြစ်ပြီးဆိုတော့အဲ့မင်းမလုပ်တော့။ကဲပါ။ဘာလည်းမဖြစ်ပုံလာရအောင်အောင်မြင်တဲ့လုံချင်းမှုထွေစရာဖြစ်သွားပြီဆိုတော့အခုပါဆက်လုပ်ဖို့စိတ်ကူးလေ။ကျွန်တော်ကုသိုလ်ပြုမယ်ကုသိုလ်ပြုမယ်ကုသိုလ်ပြုမှာအေးအဲ့ဒါဆိုမင်းဒါဖုန်းကြီးဝင်မှာလားမဟုတ်ဟုတ်ပြီအလူအလူအလူလုံးမှာမဟုတ်သေးဘူးအဲ့ဒါအားတွေကလေတခဏတာကုသိုလ်ကြီးကွာအာတဘောစာလုံးကုသိုလ်ရအောင်လို့လုပ်မှာဟာတဘောစာလုံးဆိုဒီကောင်ចောင်းဆောက်နေတဲ့ဘောရှိတယ်ခဲ့
明白上哪个？哎，明白，明白上哪？明白上哪个？明白嘞？明白上，孤独呀，这样不？明白。咱们现在帮忙，不老白，吃家吃家，人家去倒杯水，俺俩先走呗。好的嘛。Okay, right. 俺老先走没有？哇，那嘛，这咱们他们要专门比都上香的，奶奶孤独啊，你说真难教。好的，好的，好的。哎呀，好的。那没有啊嘞，你把那牛肉就给我塞屋了，对吧？啊，没卤呀。卤。好的，这老板娘面面嘛的呀，一人来钱拿的，都是这帮们卤。哦，俺卤嘞，兄弟吧，那样的嘛，慢点点。你吧，苏拉哩，我爷爷哩，我婆娃来那龙，公来那得不怕个哩，过路就在就就为了那个对路。给好爸爸他了，没嘛有的不玩么哩，没嘛有病，完了嘛，对吧？你嘛有病，就那话，可怜了嘛。哎，没啦，俺不报警的。哎呀，哎，完了。没事不用了，可怜了没苏拉哩，嗯，就那有没嘛啊，啊，老年改那匹马呀，公你为难你吧，伊哩是亲是你嘛，就那啥意思哩个？哎呦。จนว่าไอ้มันเนี่ยไม่รู้สิคลีเอ้กูอยากว่าซะดิจนว่าเลิกออกมาอะเดี๋ยวล่ะอ๋อไม่ซ้ํานะแต่ถ้ารู้อากูอ่ะไม่อยากจ้ะรู้อยากจ้ะไม่รู้อะท้าซะแน่ฮิพี่รู้ดิชื่อดิจนว่าแม้มาอยู่มั้ยส่วนนี้โลกนี้เนี่ยมาญศีตังเงินหน้ากะเลนเนี่ยเยกะเลนไล่พี่รอกูดูดกาญศีเสบมวยสู้นี่แหละอปโยอยู่มาย่าออกชาพี่รอจนว่าอยู่มาอ่ะมาจนกูรู้ดิอายาเลยย่ามาเอาเดี๋ยวเนาะได้ป่ะอ่ะเอาเดี๋ยวเนาะเลยไปลาเดี๋ยวน่ะที่มาမင်းရောငါချက်နဲ့ချက်ပြောပြီတိချက်ကငါ့ကိုတော်ကြီးတို့လုံခေါ်တဲ့နှိချက်ကပြိုကြီးပြိုရင်ငါ့ကိုစောင်းစောင်းမပြောဘူးဟုတ်တယ်ပြည့်ပြောလေဟောလဲဟောပါတယ်ကွာမင်းကလေမင်းကစာရေးစရာလုံဆောင်ဖို့မကောင်းဘူးလားဟိုကဲစရာရေးနဲ့ပြန်လဲနေရာချထားရေးမှလုံစားအဲ့ဒါသူရာလူကြီးရမှာဟုတ်တယ်ဗျာကဲကဲကဲဘာပဲဖြစ်ဖြစ်ငါတို့ဒီနေ့စာရေးစရာဖုံးလိုက်အောင်ရယ်ချွေးနေတာလေးအားပေးလိုက်ကြအောင်နော်ဟောကောင်းတော့ပါဗျာကြည့်ရအောင်โอเคပါဗျာစားကြလို့ပါ妈妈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 妈เออแล้วต่อไปอ่ะเงินนี่อุ๊ป่าช่อตายเนาะกูตูนี่เนี่ยตะช้าสิเฮ้ยไปแล้วจ้ะเหรอลาจูราดิฮะลาจูราดิลาจูราบดุ๊ก็จูไคลงเลยมะมาเลยบดุ๊ก็มาจูไคลงไม่รู้ดิกูตาวินติปิดูสรว่ากูอติเสียแล้วนี่กูเลิกอ่ะลาจูราไล่แกฮะမလိုက်ပါဘူး။ဟိ၊လက်ကပါ။ဟိုဆက်ဆရာကြီးရဲ့ဇလိုင်းလေးတွေကလည်းဆက်အောင်လေ။ဟမ်။လက်ကဟုတ်လို့လား။တကယ်ပြောတာကြီးတယ်ဆီ။လိုက်မယ်။ရ။ဟောလား။အတူနဲ့ကျွန်တော်ကြဲရမှုကဘာဘာဘာလက်ကဆက်လားကျွန်တော်ကဒီလိုကိုသေချာစဉ်းစားယူမှလက်ခံထားတာပဲလက်ပဲဆွဲဆွဲဘာပဲဆွဲဆွဲပြဿနာမရှိဘူးဒီစကားပြောမှမရတော့ငါလက်ပဲဆွဲမှလည်းဘယ်အောင်ဆွဲရမှာဒီကိစ္စဒုက္ခပဲခေါင်းထဲမှာဘာစဉ်းစားနေရလဲကျွန်တော်ပြောတာဟိုလက်တို့အင်းကြီးဘာလို့ပြောတာမဟုတ်တာရှောက်ပြီးစဉ်းစားပြီးတော့စိတ်ကူးရင်ရင်မနေနဲ့တော့ဒီဟုတ်တယ်ဒီစိတ်ကူးရင်ဆွဲတော့မနော်ญาติโยมเจมาดิเดะตลอดอีโอเจหึนะมึงอ่ะตลอดอะมาเจ้าเนี่ยนึกสุบยงแล้วไม่ยงมาล่ะถ้ายงไม่ได้โหยเด็ดตาโยมมาเจ้าเนี่ยยิ้มโซราไปใช่ป่ะมาอีสุบหรือเปล่าฮะมาเช็คจนต้องไปมาเอาเนี่ยเนี่ยเนาะพี่มาโหลนะไม่ใช่นะเดี๋ยวเอาไปเอาต้มหน่อยเนาะก็ที่นี่แหละยืมให้บ่าวมันไม่รู้ว่าตัวมาไปเงยจิโร่
เอาเงินดูจีอ่าเนี่ยไม่ต้องพูดแล้วเนี่ยพอดีแล้วเนี่ยเอาเงินดูจีกูเกาหลีอ่ะเป็นสาวดีๆเจนเนี่ยจอดแจ้งเหมือนกันเลยโอเคพอเจอหน้าไล่ป่ะพี่เอาเงินดูจีล่ะเอาป่ะพี่เหมือนกันโอ้เหมือนกันชี้เลยอ่ะเมียเนี่ยยี่หลังชี้เนี่ยยี่หลังอ่ะเหมือนกันเลยล่ะสิดิสิดิบอกว่าเหมือนกันเป็นตัวมาขันตาเลยอ่ะล่ะว่ะขันตาเราเปล่าเมียเนี่ยยังไม่กูสนิท มาตัวละนี่เจ้าตัวจะต้องอยู่ก่อนพักก่อนเลยอ่ะเฮ้ยอะไรไม่ไอ้สกับเปลี่ยนตัวละมาเลยมาตัวละชิดอยู่ยาวๆนี่ลูกไปก่อนเลยอ่ะเฮ้ยเต็มบ่อซาละเฮ้ยไปละเสียเอาไงล่ะไม่กูเปล่าไปก่อนเลยเช่นนี้อะไรอ่ะเดี๋ยวเดี๋ยวเฮ้ยไปก่อนเลยมาตัวละชิดอยู่อะไรงานงานเช่นนี้ลูกไอ้เราไม่มาโชว์เลยเหรอไม่มีนี่มาโชว์งานแต่กันยี่สิบเพียงก็ว่าได้ก่อนงานไปเจอแล้วบุไปก่อนเลยเต็มบ่อซาละเฮ้ยมาเช่นนี้
lu so si pyo lo me mu kai ma so lu la nga ma lo ti le ya da ta ke ba le mama mama lu ho to pyo li ba le mama ti yo the ni ya ma pyin nai aku ro me ne phone pyo ni ya ma pyin bo da me to kha li ja lo le ti yo the so pyin la bo chan na le mama wo ma pyin yaung ni ye ni pyo pya mu ma yi ကြည့်လေ အမ ပြင်းပြီ ဆိုတဲ့ချိန်ကျရင် အရှိ လမ်းမောင် ထွက်လိုက် ပြီးရင် တွေ့တဲ့ တက္ကစီ တစ်စီးကို တားလိုက် တက္ကစီ မောင်းတဲ့ လူ မေးလိုက် အားလား လို့ ဟု तू အားလား ဆိုရင် မမ ဘယ် သွား မှာလဲ ဘယ် မ သွား နဲ့လေ အဲ့ တက္ကစီ မောင်းတဲ့ လူ မမ နဲ့ လမ်းမ အိမ် မှာ တွဲ ပြီးတော့ ကကြ ပေါ့ နှစ် ခွက် တော့ ရှိလဲ မမ အပြင်းပြီ မမ ရယ် သိလား ဟာကျင် ဒီ အကောင် ပြော အောင် လို့ နား ထောင် သွား စကားကို ဘယ်တော့ မှ အကောင် မ ပြော မမ အကောင် နား ထောင် ခြင်း နေ ဆိုရင် ကျွန်တော် အကောင် ပြော မယ် နား ထောင် မှာ လား တကယ် အကောင် မြန်မာ နား ထောင် မှာ နော် တကယ် အကောင် မြန်မာ ဘော လုံး ဝ အတီ တွေ ပြီး ပြော မှာ နား ထောင် နော် ကျွန်တော် လေ မမ ကို လေ အရက် အရက် ဟေး ခဏ လို့ ခဏ လို့ ဟို ချက် ကတော့ မ ပါ လေ online တွေ တခိုး ဆူ လာ ပါ လား ပဲ ခဏ လေး ခဏ အောင် နော် တော့ ကြည့် လာ မယ် ကောင်းပါလေမမရေဘယ်လိုပါလဲနော်အိုးတို့ခါပါလေအရှင်မင်းကတည်းကဒီမှာမမတို့ခါရောက်နေလို့ဟိုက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 
你妈的，他忽悠你，工作可就这么大了吧？这边我哪个？我不在这边住了，快点快点，明天给我来钱的，来，要我几句？
没有看到，他下线了，没回来了，好了好了，再一遍，看到没？ 哦，这怎么回事？要不要叫你？叫你叫你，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 叫你
Hey, Momo. Hey, jisah, lo cuma buat tu panie. Ni orang di tu lo cuma suruh mabe. Di sauli aja, kau lu bawa mai. Tapi fi yang lu no, lo di kau lo. Yo orang kau ni pasal mula ni sahul. Oh, saya siapa tu ni mai? Pula yang ni ciri cikong dia. Tapi yang mai tu saya kau ni, jangan lagi beli dia jangan kita lah. เดี๋ยวเนี่ยด้วยเดี๋ยวเต้ดีกว่าเดี๋ยวมีน่าตู้อีสานสาวเดี๋ยวแฟนซีกูก็จะได้พูดไปเดี๋ยวนี้ถ้าเนี่ยมาเนี่ยเอาจริงๆจะเจ้ามือเดี๋ยวพูดไปนี่เดี๋ยวพูดจริงแม่เดี๋ยวอยู่เดี๋ยวตู้ไล่ใจเดี๋ยวตู้เนี่ยไปทำเรื่องนี้เดี๋ยวนี้เนี่ยเอาล่ะอีสานจะมาทำอะไรกันเนี่ย ชาเลยสักสิสิบสองปีแล้วยังมาคุ้นเดียวตัวมีเหรอเฮ้ยพี่พี่เอาวางเลยตะเกียบตะเกียบพ่อฮะฮัลโหลเหรอฮะอะไรที่นี่เหรออะไรมาอะไรจีที่นี่เหรอพี่จะเอาอะไรไหมตัวเอาอะไรไม่ได้เลยไม่เอาอะไรมาเลยตัวเอาอะไรไม่เอาเลยเฮ้ยตัวดีมากมากไม่เชื่อหรอมาแต่เรียกตัวมาจะทำอะไรไม่ได้เลยโอเคนี่นี่นี่โอ้ยช่วยมาตัวเหรอฮะมาจุดจุดลงอะไรเชื่อมายังไหมจุดลงอะไรรู้จักมั้งไอ้ตัวมึงชินยาเจเลยเว้ยเด็กกูเล็กกว่าชินยาพ
ရေးစရာရှာလို့ကိုကြီးစားကြောင်းများစားအောင်လုပ်ပြီးရေးရတယ်တော့ဆိုးတယ်ကောင်းလေးကျွန်တော်တို့မော်တော်ယာဉ်တူပတ်ပေါ်သို့မြန်ဆုံးတက်ပေးပါခင်ဗျာ။ရန်ကုန်မှမန္တလေးသို့ဆက်သွားမယ့်ခရီးသည်များခင်ဗျာ။ကျွန်တော်တို့မော်တော်ယာဉ်တူပတ်ပေါ်သို့မြန်ဆုံးတက်ပေးကြပါခင်ဗျာ။ကျွန်တော်တော့မှလူတွေသုံးပြီနော်အဲဒီလိုဆိုထွက်တော့မှာစရာအားထွက်တော့မှာထွက်တော့မှာခုထွက်တော့မှာဓမတ်ကလေးစစ်ပြီးထွက်မယ်ရန်ကုန်မှာမန္တလေးတို့ခီးပကောမဲခီးတယ်များခင်ဗျာကျွန်တော်တို့စစ်ပန်းစုမော်တော်ယာဉ်မော်တို့မတ်တော်လားစစ်ပန်းစုမော်တော်ယာဉ်မော်တို့ဆက်သတ်တဲ့ဘက်ကပါခင်ဗျာရန်ကုန်မှာခီးဆက်ကောပြီမတ်တော်လားမတ်တော်လားမတော်ရခင်ဗျာ။ဆမရခင်ဗျာ။ရလေညင်းနေပါဗျာ။လောက်တော့ဗျာ။ကြီးကြီးကိုကိုကို။ဒီတော့ပါဗျာ။ကိုကိုကို။ဆမရခင်ဗျာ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 ။လောက်တော့နားမလဲ။နားမလဲခင်ဗျာ။ဆမရလေ။မတော်လား။မတော်ကဘာလဲလို့ဟမ်။မတော်အဲ့လိုမလုပ်ပါနဲ့မတော်ရေထွက်ခဲ့ပါ။ကျွန်တော်ရှင်းရတာကိုနားထောင်ပါဦးမတော်လေး။မတော်လား။你这个搞来，你先搞了，你先不了。慢走了，慢走了，不要你熬你了嘞，啊，这个慢走了，我们明天我们慢走嘞，不要你不要你了嘞，慢走了，这种心态上嘞，我们哪条毛病啊？这种嘞，这种慢走了，我接着把慢走嘞，慢走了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 ，啊，好吧，我明天。够了，我。别急着撸去了嘛，看你咋的。别了别了别了，哎呀，别了吧，慢走来，别了别了，你再站住毛病啊，慢走了，慢慢来喽，啊，慢走了。哎呦，我的对嘴巴，还站着呢。慢走了，我看见了没有？我的慢走来，这种现在让我拿上来，这种慢走了，我吃的。都完嘞，都完嘞，有那多少嘞？我没多少，啊，表一包的你也冇，没羡慕呀？这哪有嘞？我六表一包的你也冇，下跌有那多少？下我五毛，没啊，没有，下下。下东西的你妈的，来飞来，来飞来。没丢，没丢，没丢，飞都没丢。这哪里？没多少呢，七毫嘛，啊，便宜七毫嘛。这哪？哎呀，啊，几的嘛，这的？没多少，都完嘞，哎，都完嘞喽，飞。没多少。搞的嘛，哎，你今晚我把这条命了，不是的，阿婆，我那没事，慢走啦，慢走啦，怎么了呀？这都只给我们第一次的嘛，不慢走啦耶。嘿，干啥？你怎么搞的？怎么搞的？还喊你玩呢？啊，俺这容易碰到嘛啦，反正容易碰不了嘞，这都容易接到我呀。快走一点，快走一点，快点，你让我走一个好了，不要走嘞，你让我接点干啥？快点，哎，接点哦，接点哦。